မင်္ဂလာပါဗျာ။ရောင်းတဲ့ဣဒိတာကြီးမြောက်ပိုင်းခရိုင်ဆတ်တော်မော်ညွန့်နယ်ဆတ်တော်ဥစုကင်းရိုးချင်းရွာအတွင်းမှာရှိတော်ဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ဘုရားကွင်းမဟုတ်ကွတ်နာအဖွဲ့ဝဲခொနည်းလေးတဲ့အတွင်း၌ကျင်းပအတော်ပထမအကြိမ်မဟုတ်ကွတ်နာဓမ္မတိကနှင့်သာနာပြုတင်တယ်။ ဒီကနေ့တာနာနှစ်2583ခုကိုဇာတက်ကြွထောင်3000ရှစ်သုံးနေုံလာဆန်းဆေးရည်ခရစ်နှစ်2020ခုဂျွန်လ19ရက်နေ့ဒီကနေ့တပည့်တော်ဘုရားကိုရှင်အကသမကြောက်တော်တော်တင်နန်းတန်တော်ရှင်မြတ်တို့ဟာပထမဦးစွာပြောလိုတာကတော့တိ တပည့်တော်ဒီအသက်အပြည့်မှာတဲ့ရှင်နေရှိတော်လေ။ဝါအားဖြင့်ဆက်သုံးဝါရှိသေးတဲ့အတွက်တပည့်တော်ရဲ့တနေ့တည်းနဲ့တည့်ရက်မကကြီးကြပါစွာဆရာတော်တန်ခါတော်များတပည့်တော်ဒီပလင်ထက်မှနေ၍ဟောပြောတဲ့နေရာမှာခရုကာရဝါအားဖြင့်တပည့်တော်ဘက်ကအာနိမ့်ရှိတယ်ဆိုရင်ပထမဆုံးတိခုနှစ်ပြပါလို့ဥသာဓမ္မတပည့်တော်ကတောင်းပန်ရပါဗျာ။ခုစုတ်ရာရဲ့နေကိုယူပြီးတော့ တိရလေးကိုပြင်မတက်ပြီးပြောခွင့်ရလို့ပြောရမယ်ဆိုရင်တပည့်တော်တောင်းကြတဲ့အပိုင်းကတော့တာနာပြုကိစ္စအပိုင်းပါဗျာ။ဘယ်လိုတာနာပြုမလဲဆိုတဲ့အပိုင်းပါ။ဒါကြောင့်ကျောင်းလာတဲ့ဆရာတော်တွေကိုလည်းတပည့်တော်ဟိုမှန်လေးကအကြံဉာဏ်အဖြစ်တပည့်တော်ပြောပြပြီးသားဖြစ်ပါတယ်။အဲ့ပြောပြပြီးသားတွေရောမှတ်မိကြမှာမသိဘူး။တပည့်တော်အချက်လက်ကလေးပြောမိပါနဲ့။ရှိတာ။အဲ့မှတ်မိတယ်။ ဒေတာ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 ဒ
tana pigo de koko ko yin tana pi ba lo prathama pyan mi mat kha pi si lo ya nya pyan yo ji ba ya ba le lo koko ko tana pi ja ba ma ma le sia wa shi nya pi ya pi ro wa nyat wa pya ye tana au ko yau pi buddha ye dhamma ne buddha ye tissa tya ri ni na cha pi lo tapi ro wa buddha dhamma ji wa yi tu te yi ตานารูกูตริบาปิ่มแม่หมูเป้ตะเกรอตริบาลุกว่ากาสีวายะตานากาลาเกะกูบะเปียทีโลซวยရှင်พระกาบะโลผิดบิดีตานาโลกะเดยกแค่เดโลเปียโยพุทธะธรรมะเยญิญญะหมู่จองดาตริบาจองตานาเดยกละเปียพุทธะธรรมะเยญิญญะหมู่จองมาเปียถ้าจองရှင်พระโลนินเนเลอุญญาวตานาปิ่มแม่ซุอะญาอะเพเสียรอโลวะเอดิโลปีละกะอารมณ์เมญบี พญาเยสารีนกบัตรโดรีปาลีโดรีโกทินีชาชาจูจูซาซาเงลัจจิธรรมสิยะญีโตเมสวยกังอะเมียวเมียวตื่นจ้างแก่ดีดาผิดดอตะบี้โดเดสาบีอะมาโกพุทธะเนี่ยอปอมานัดเสร็จจ้วงจิงลูออปะปูดะปูบิยะเปียโหจาบิดาวะเปียโตดอดิโรวะกูตัดยาตัดยาปัญญาปัญญาเนี่ยวินยอกพอพอญุ่มปะปี้เนี่ยญาติมา အခုကြွလာတဲ့ဆရာတော်သမတော်ဒီမှာတိဒီလိုနဲ့တက်တော်ငယ်ဝါတော်ငယ်လာရှိသလိုတပည့်တော်လည်းဝါတော်ကြည့်ပြီးတော့တက်တော်ငယ်လာရဲ့အများကြီးဖြစ်တဲ့အတွက်တပည့်တော်ဒီဒီတာနာပြုတ်မလဲဆိုရင်ပထမဆုံးပြောချင်တာကတော့ဘယ်သူတာနာပြုတ်မလဲဆိုရင်ကိုကိုကိုအရင်တာနာပြုတ်စစ်ပါလေဗျာအဲ့ဒီမှတ်ထားပြီးပါဗျာကိုကိုကိုအရင်တာနာပြုတ်စစ်ပါလေဗျာဘာကြောင့်လဲဆိုဒီနေ့ပြောမဲ့တပည့်တော်ရ
ยะหันนี้นี่ก็หนีไปแล้วคริยันผิดตัวน่ะดิเนี่ยตะเนี่ยตองแท้มาตานาปิ๋นปิ๋นหนีไปแล้วไอ้คริยันตะกาตะมะนี่เนี่ยต้วยส่องพยายามให้งับกวยมาเว้ยไอ้หนองนี่ยะตาดิจ้าตั้วไปแล้วตรุกูเรียนคริยันนี่ผิดตัวน่ะอะหมายนี้หมดรู้บาเปียเสียเราก็ไม่ตื่นรู้ล่ะไม่จํารู้ล่ะเปียเออดิโลสุชิตะบี้เราตุญญาโกตานาปิ๋นเหมือนสุดะ
ကိုယ်ကိုယ်တိုင်မှာကိုယ့်ကိုယ်ကိုယ်တာနာပြုပြီးသားမဟုတ်သေးတဲ့အခါမှာကို့မှာလေအာနေသူများကြလေမသိချာဆိုရင်ဒီလိုတာနာကို့ကိုယ်တိုင်ကောင်တာနာအောက်ကိုမရောက်သေးဘူးလို့ပြောရင်မှန်ပါလားဗျာမှန်ပါတယ်ဗျာဒါကြောင့်အရှင်ကြီးတို့ဒီကနေ့ပြီးတော့ကို့ကိုယ်ကိုယ်အရင်ဆုံးတာနာပြုကြပါဆိုတဲ့စကားပြောတာမြန်မြန်နဲ့ညွန်သွားမှာဗျာမှန်ပါဘုရားအမလုံးမအောင်ဘုရားတို့ပြုလို့ပြောချင်တာပေါ့
ါ်တယ်ဟုတ်ပါတယ်နော်ဘာလို့ဗျာသောတာပန်ဖြစ်မှအတ္တုခေါ်ရယ်ဆိုရင်သောတာပန်ဖြစ်ပြီဆိုရင်တပြီတော့မှာမိစ္ဆာဒိဋ္ဌိမစင်မြတ်စင်မြတ်ဗျာပြန်ပါလေဗျာအဲမိစ္ဆာဒိဋ္ဌိကင်းစင်သွားပြီဆိုပြီးတော့အရိယာငြိမ်းရောဝင်မြတ်ဝင်မြတ်ဗျာပြန်ပါလေဗျာဒီလိုဆိုရင်အဲ့ဒီကပြန်လဲပြီးတော့အချားမာတော့ပြောင်းရံအကြောင်းရှိသေးလားဗျာရှိတော့ပါဦးဗျာအေးဒါကြောင့်တပြိတော်ကသာနာပြုမဲ့ဆိုရင်တပြိတော်အာလုံးသောတာပန်ဖြစ်ရင်ကိုကောင်းတယ်လို့ပြောရင်မှန်မှန်နိုင်လားဗျာမှန်နိုင်ပါလေဗျာဒါကြောင့်လေတပြိတော်ဗုဒ္ဓဘာသာတွေကနေပြီးတော့သာနာပြုသွားတဲ့ကိုရင်လေးတွေလည်းမရှိလားရှိတာဗျာရှိပါတယ်တော့မှဘာလဲလို့ပေါ့သာမဏေအရှင်မြတ်ကြီးရဲ့ထက်နဲ့ပြောပါဦးဗျာသာမဏေနဲ့သာနာပြုသွားတဲ့နာမည်ကြီးရဲ့ပုဂ္ဂိုလ်ကြီးဟင်အတော့ကအယူသာနာပြုတော့သူ့ရဲ့တူတော်မှာဘူပါတော့ဗျာယောဒာသာမဏေအဲဒီယောဒာသာမဏေနောက်ထပ်လည်းမြန်မာနိုင်ငံကိုလာပြီးသာနာပြုတာဘယ်လိုဗျာရှင်အာရဟံဘာလို့ဗျာရှင်အာရဟံဒီပကံဘက်ကိုသာနာပြုသွားတော့ဗျာဆိုတော့သာနာပြုတဲ့သူတော်ကောင်းကြီးကိုပြန်ကြည့်လိုက်ရင်အရိယာတွေလားနာအရိယာကြီးလားဗျာအရိယာတွေပါဗျာဒါတပည့်တော်ပဲတိတ်အရေးကြီးတဲ့အချက်လို့ပြောရင်တပည့်တော်ကနည်းနည်းစကားလုံအောင်လုံမယ်နဲ့တူပါတယ်နော်ဟုတ်ပါတယ်နော်ဒီလိုဆိုရင်ဒီလိုကသာနာပြုလို့မရဘူးလားဆိုတော့ရနိုင်ပြအကြောင်းကြီးရှိတဲ့ထဲကတော့အခိုင်အမာဆုံးနဲ့စိတ်ချဆုံးကတော့အရိယာဖြစ်မှသာနာပြုပါဤတော်ဘုရားပါတယ်လို့အရိယာဖြစ်မှသာနာပြုပါဒါကိုတပည့်တော်ကလည်းခြင်းနဲ့လွန်းလို့တပည့်တော်တို့ဒီကနေ့နောက်ပိုင်းသာနာမှာပေါ့ဗျာအဲရှင်အာရဟံရဲ့သာနာနောက်မှာအကံပင်ရအင်းဝကုန်းပေါ့ညောင်ရမ်းတော်ကုန်းမောင်နှစ်ခေခွဲဆိုလိုပဲတပည့်တော်မြန်မာနိုင်ငံဟာနှစ်ပေါင်း2500ကျော်ตาณาติแยกนี้สวยมันมันละมันนะครับมันมาได้ดังนั้นตะบี้เราเมโบญุ่นเปลี่ยนที่จะมั้ยส่วนปะกันคิกก็เปลี่ยนสายนี่ป้อง1200ไม่จ่อเกือบจ่อเกือบล่ะจ่อเกือบครับเออตะติปะอยู่ยะได้เฉยๆที่อ่ะปะกันคิกโกยောက်ในคํามาฤทธิ์ปทุฤทธิ์เลยเกชื่อพี่รอตะบี้เราตาณาตีแยกผู้อาจารย์ดีอริยะขึ้นมาลูกตะบี้เราပြောได้สึกาลุนเนสอบอญาเลยบาเจ้าหนูပြောมาเลยส่วนดิคะนี้ตาณนาปิ่วรีบาပြောပြီးတော့ตาณาဖြစ်နေတယ်ယဟန်ဖြစ်ပြီးတော့မရှိဘူးလားရှိတာဗျာရှိပါရဲ့ဗျာအဲဒါကြောင့်တပည့်တော်ကတဝန်တစ်ခါအတွက်ငွေရတဲ့မိဘလေးကဆင်းရဲလို့ယဟန်ဖြစ်အဲ့လိုရင်ဖြစ်လာတဲ့ပုံပုရိယာယဟန်ဘွားရောက်တော့လူချမ်းတာနဲ့ညှော်မှန်းပြီးတော့ตาณาလမ်းကိုတွားရင်မမောင်ကမမပါဗျာမှန်ပါရဲ့မှန်ရဲ့ဗျာဒါကြောင့်အရှင်ဘုရားကဆွလွတ်ခြင်းနဲ့တာနာပြုတာမမြင့်မြတ်ဘူးလားမြင့်မြတ်တာဗျာမြင့်မြတ်ပါဗျာအေးဘလို့နည်းနဲ့တာနာပြုလဲဗျာဆွလွတ်ခြင်းနဲ့တာနာပြုကြအောင်ဗျာဘလောင်ညာဆွလွတ်တယ်ဆိုငါဒီပိုင်းယောက်ျားမိန်းမမရှိဆိုတဲ့ခန္ဓာညာအတိနဲ့ဆွလွတ်တာတခြားဖြစ်တာလားအရိယာဖြစ်တာလားဗျာအရိယာဖြစ်တာပါဗျာဒါကြောင့်အရှင်ဘုရားတို့ကပြီးတော့ပြောလို့တာကတော့အရိယာဖြစ်သောတာနာပြုနည်းတွေဟာဆွလွတ်ခြင်းနဲ့တာနာပြုနည်းဟာအမြင့်မြတ်ဆုံးပါဗျာအဲ့ဒီကမှာသူများကိုတာနာပြုဖို့တဲ့ပထမအဆုံးကကိုကိုကိုတာနာပြုပြီးသားဖြစ်စေချင်တာပါဗျာ။ပါတယ်လို့ဗျာ။ကိုကိုကိုတာနာပြုပြီးသားဖြစ်နေ။အဲဒါကြောင့်တပည့်တော်ဒီလည်းဒီနေ့ကိုကိုကိုတာနာပြုပြီးသားဖြစ်ကြရအောင်။ဒီနေ့တရားစကန်ဒီအများကြီးတွေကတပည့်တော်လည်းမဟုတ်တရားလေးနဲ့အတူဖြစ်လာခဲ့တော့ဒီနေ့မဟုတ်တရားသင်တန်းနဲ့အတူတပည့်တော်ရဲ့ခေါင်းစဉ်ကိုဘယ်လိုပြလိုက်ကြလဲဗျာ။မဟုတ်ဓမ္မကတိကသင်တန်းနဲ့တာနာပြုပြန်တယ်အဲ့ဒီတင်တယ်လာဘာပြောဘုဂုတ်တရားလေးအားထုတ်ပြီးတော့ကိုကိုရင်နဲ့စိတ်ငြိမ်ကိုငြိမ်ပြီးတော့ပုဂ္ဂိုလ်တ attva ငါတပည့်ယောက်ျားမိမကင်းတယ်ဆိုတော့ဆရာတော်ဘုရားကြီးရဲ့တစ္ဆာတရားတွေကိုထောက်ပြီးတော့ဟောတယ်ဆိုရင်ဒီလိုမှညံမပေါက်လက်ပေါက်တာဗျာဟုတ်ပါဗျာအဲ့အရိယာဖြစ်ဖြူဆိုရင်တော့အဲခုနပြောလို့ပေါ့အယုတ်တမမဖြစ်ဘူးဆိုတော့ဝမ်းသာမှုမကောင်းမလားကောင်းပြီလားဗျာပါပါရဲ့ဗျာအဲ့အဲ့ညမှာကိုကိုတိုင်းကလည်းအဲခန္ဓာနယုတ်အကောင်ပုဂ္ဂိုလ်ဖြစ်ဖြစ်ပြီးညင်ညင်လေးမုံညင်လေးဆုံးတဲ့အရိယာသူတော်ကောင်းဖြစ်ရင်တော့အပြည့်စုံဆုံးသောသာနာပြု
ပုဂ္ဂိုလ်ဖြစ်မယ်လို့တပည့်တော်ဖြစ်မြင်မိပါလေဗျာဒါကြောင့်ဒီနေ့ပါဏာဘယ်လိုပြုတ်မလဲဆိုရင်အကောင်းဆုံးကဘာနဲ့စမလဲဗျာပုဂ္ဂိုလ်ကိုယ်တာနာပြုတ်ပြီးသားတဲ့ပုဂ္ဂိုလ်အနေနဲ့ကိုကြောင်းလဲရန်ရှိသေးလားဗျာရှိပါဘူးမရှိတော့ဘူးဒီလိုဆိုရင်ဆရာတော်ကျွန်တော်တို့တပည့်တော်ကဒီနာမှာတပည့်တော်ရောက်တော့တပည့်တော်ရဲ့တစ်ဖက်ချမ်းကခရီးရန်ယွာကြီး တပည့်တော်ခရီးရန်ယွာကြီးကိုအမည်ပြုတဲ့တပည့်တော်ဟာဟိုးတက်ခဲကိုသွားဆွန့်ခံရတယ်အဲဒီနာမှာရှိတဲ့တက်တော်ရှိဆရာတော်ဖျင်းရလေတပည့်ရောနေကြီးငိမ့်လိုက်ဒီကနေ့ဟာအများပြောတဲ့ဒေါ်အောင်ဆန်းစုကြည်ဝင်းကြီးဒီကနေ့မှာတပည့်တော်ကိုတိုင်းပြည်ဟာကျွန်ခက်ကနေပြီးတော့တပည့်တော်ကသူ့တပားနဲ့ဘာသာလေးရောခဲ့တဲ့အထဲမှာတပည့်တော်ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်လို့အစော်ဆုံးပြောခဲ့တ
တပည့်တော်ပြောခဲ့တဲ့စကားသမိုင်းကိုပြန်စစ်မယ်ဆိုရင်တပည့်တော်လွန်ခဲ့တဲ့ခုနှစ်နှစ်ကတည်းကပြောခဲ့ပါတယ်ဘုရားဟောဆန်းကြီးဥတော်ပြီးတာအကြောင်းပဲနတ်မောင်တတခြားတွေ့လားဘုန်းကြီးကြောင်းလဲဘုန်းကြီးကြောင်းပဲကဲဟုတ်ပြီဒီကနေ့အပေါ်မှာစင်ပေါ်မှာရှိတဲ့ဆရာကြီးမင်းညွန်နဲ့ဆရာဇာကနာတို့ကိုမြည်ပြတယ်တက္ကမကြီးထောင်ဆန်းစုကြည်ကဘယ်အကြောင်းပဲလဲသူတို့မိရမိကောင်မကောင်းဘူးလားကောင်းပါတယ်ဗျာဒါပြီးတော့မင်းတို့မိတဲ့အခါမှာနောက်ဆုံးတော့ဇာကနာတပည့်တော်ဖြေရမလားအဲညီမညွန်ဖြေရမလားနောက်ဆုံးသူဖြေတယ်ပေါ့ဗျာအဲ့လိုဖြေရမနောက်ဆုံးတော့တပည့်တော်ကပုတ်ချသွားတယ်အရှင်မြတ်ရဲ့အရှင်မြတ်ကိုဒါနာအရှင်မြတ်ကိုပဲထည့်ရမှာပေါ့တဲ့ပြောချင်တာကတော့ဆန်းစုကြည်ကကင်တကယ်ရင်းကြီးစကောတဲ့ခရိယံကျောင်းပဲဖြစ်ခဲ့နောက်ပြီးတော့အတက်ရွယ်နဲ့အမြဘဝကမိခင်နဲ့အတူလိုက်သွားနိုင်ငံခန်းကြီးမှာရှင်တန်တော်အင်္ဂလိပ်စာရေးကျွမ်းကျင်သူဘာသာတရားအရာတော့တပည့်တော်အမြင်ဟာအာမင်းလေလို့မြင်မိပါလေဗျာအဲ့လိုမြင်မိတဲ့လူလေသူ့ရဲ့အင်တော်ပြုမှုစနစ်ဟာတိသူ့ကိုအောင်ဆန်းဦးနဲ့ရှင်ရင်တူညီရတာဗျာတူညီပါဘူးဗျာတူညီတော့ဘူးအောင်ဆန်းဦးလည်းအသက်ကြီးမှအင်တော်ပြုတာဗျာဒါပေမဲ့ဘာကြောင့်လဲဆိုတော့မြမာမကိုယူတယ်ဗုဒ္ဓဘာသာကိုယူခဲ့တယ်ဒါလိုပဲမေစုကတော့သူ့ဘဝသူ့အရွယ်ရှိတဲ့အချိန်မှာသူအိမ်တော်ပြုတ်ကဗုဒ္ဓဘာသာကိုလိလာလိုက်စားတဲ့ဗုဒ္ဓဘာသာဖြစ်သွားတယ်လို့ပြောရမယ်နိုင်ငံညာသားဆိုရင်မမအောင်နော်ညီတော်ပဲဆိုရကမူအမေစုကတပည့်တော်ဗုဒ္ဓဘာသာကိုဘယ်လောက်ချစ်မလဲဆိုတာကိုတပည့်တော်စီစစ်ပြီးတော့အဲ့ဒီစာပြီးဟောပြောမှမိခဲ့တာ YouTube Internet မှာလည်းရှိပါတယ်ပြောချင်တာကတော့တပည့်တော်ရဲ့ဘာသာရေးအပြောင်းလဲမှာတခြားကအုတ်ချုပ်တလားအာနာရှိတဲ့နိုင်ငံတော်ခေါင်းဆောင်တွေတော့ဝင်ရောက်ပြီးတော့မဆွတ်ဖက်နိုင်ဘူးလေဆွတ်ဖက်နိုင်တာဆွတ်ဖက်နိုင်တယ်နော်ပုံမှန်နေ့ကဆရာတော်ဒေါက်တာဝေဘုံကပြောတဲ့အထက်မှာ base ဆိုတဲ့အခြေခံနောက်တန်းကပါလေနိုင်ငံတော်ရဲ့အုတ်ချုပ်မှုဥပဒေအရတကယ်သာစိုးစိုးမြင်းမြင်းခန့်ကြိုက်ခန့်ကန့်ရည်တည်ထားမယ်ဆိုရင်တပည့်တော်နိုင်ငံလာပြီးဆော်ကားလို့ရအောင်နော်ရပါဘူးဗျာတပည့်တော်နိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာရဲ့အယူဆသည်ဗုဒ္ဓဘာသာအများစုရှိသောကြောင့်ဒီသာအတော်ဘာသာတစ်ခုလို့ပြောတာအားလုံးကိုတရားနယ်မှာထောက်နာထားပါထားပါတယ်ဗျာထားပါတယ်ဗျာအခုတပည့်တော်ပြောမယ်စကားတွေတိတ်အရေးကြီးလာပါဗျာကမ္ဘာဘယ်နိုင်ငံကိုပဲတွားကြည့်ကြည့်ပါအစ္စလာမ်နိုင်ငံမှာအစ္စလာမ်ရဲ့ဥပဒေနဲ့ဖြစ်လို့အစ္စလာမ်ရဲ့ဥပဒေအတိုင်းပဲအုပ်ချုပ်ပါတယ်ဗျာ။မှန်ပါတယ်။ဒါလိုပဲခရီးယားနိုင်ငံမှာခရီးယားနိုင်ငံဖြစ်တဲ့အမေရိကန်ဘက်ကြီးသူတို့ရဲ့ဒေါ်လာပေါ်မှာရေးထားတဲ့စာရင်းကခေါင်းရင်းပါဗျာ။ We trust in God ။ We trust in God ။ကျန်ကြည့်ပါဦး။ We trust in God ။ကျန်ကြည့်နောက်တစ်ခွန်း We trust in God ။ဦးကြည့်လို့ပြောပါဗျာ။ We trust in God ။နောက်တစ်ခါ We trust in God ။ဗားရဲလို့ဝီငါတို့ဒီ trust in ယုံကြည်တယ် in god ဖန်ဆင်းရှင်ကိုငါဒီလုံးဝယုံကြည်တယ်ရှင်းတယ်ငါတို့ဒီဖန်ဆင်းရှင်ကိုယုံကြည်သူများဖြစ်ပြီးဆိုရဲသူရဲ့ပတ်သက်မှာမပါဘူးလားပါလားဗျာပါပါတယ်ဗျာအဲ့လိုဆိုအမေရိကန်ဒေါ်လာလို့သာတပည့်တော်မြန်မာပတ်သက်ဒီကိုတန်မိုးရှိစေခြင်းနဲ့ဆိုရင်ဘုရားဗဒနာကိစ္စမိဓမ္မနာကိစ္စမိနန်းတော်ငန္နာ၅ပါးယနာသုံးပါးဥခိုက်ပြီးတော့ပါကြီးမဖြစ်သင့်ဘူးလားဖြစ်သင့်ပါဗျာဖြစ်သင့်ပါတယ်ဗျာဒါရိုးရိုးသားသားပြောတာပါဒီလိုဆိုရင်အရှင်ဘုရားကအစွန်းရောက်လာလို့မပြောနိုင်ဘူးလားပြောနိုင်လားပြောနိုင်ပါပြောနိုင်ပါလေဒီလိုဆိုရင်တပည့်တော်နိုင်ငံထိတာမော်တာဗုဒ္ဓဘာသာနိုင်ငံဖြစ်ပါခဲ့ရဲ့လေဘာကြောင့်ခုနလူဖလက်ဒီပဲဖြစ်တဲ့ပြော့ပြောင်းတဲ့ဗုဒ္ဓဘာသာဖြစ်နေလေဆိုတော့ဗုဒ္ဓဘာသာကြီးအခြားဘာသာဝိပဿနာလာတာဗျာ
ဝိပဿနာဝါရဖြစ်တဲ့သူညှိယူလို့ရတာအကြောင်းကျိုးနားနေပြီတကယ်သဘောပေါက်ရင်ကြိုက်တာလို့ရတယ်သို့တော်လေအခြားဘာသာတွေကြာအလိုအုပ်ချုပ်သလားဒီဥစ္စာကိုမယူမနေရမလုံမနေရ do and don't နှစ်ချက်ပဲရှိတယ်ပြန်ပြောကြည့်အောင်နော် do and don't မတော်ပါဗျာအခြားဘာသာတွေ do and don't တပည့်တော်ဗုဒ္ဓဘာသာတွေကြောင်းကျိုးဖြစ်ပြက်ပြန်ရေးထားလိုက်ပါဒါတကယ်ကွာလို့ပါဘာကြောင့်လဲဆိုတော့ဖန်ဆင်းရှင်ကိုယ်ွယ်တဲ့ဖန်ဆင်းရှင်ရဲ့ဘာသာဝင်ကြီးဟာပြန်ပြီးတော့ပြန်တွက်မယ်ဆိုရင်ဘောမှာစောဆုံးကတော့ဟိန္ဒူဘာသာပေါ့ဗျာဟိန္ဒူဘာသာရဲ့ရှင်ပါတော့ခုနအဲသူတို့ကပြောရရင်ဒီဂျူးဘာသာတရားတွေသူတို့ကစောတယ်လို့ပြောကြတာမြည်လို့ပဲဆိုစီကားမူဖန်ဆင်းရှင်ဘာသာထဲမှာဂျူးဘာသာပြီးတော့ကျမှခရစ်ယာန်ဘာသာခရစ်ယာန်ဘာသာပြီးမှအစ္စလာမ်ဘာသာအပေါက်ပွားလာတဲ့အကျဉ်းကြီးလေးပေါ့ဗျာဒါမဲ့ဟိန္ဒူဘာသာသူတို့လည်းစောတယ်လို့ဟိန္ဒူဝါဒစာပေကျမ်းဉာဏ်တွေလည်းဆူထားပါတယ်ဗျာဟုတ်ပြီဒီလိုဆိုရင်သူတို့ဝါဒတခြားကိုယ်ရလားဖန်ဆင်းရှင်ကိုယ်ရလားဖန်ဆင်းရှင်ကိုယ်ရလားအဖန်ဆင်းရှင်ခိုင်းတာကိုမလို့တာလို့မလားလို့ပါလို့မဲအဲ့ဒါကို do ဖန်ဆင်းရှင်ခိုင်းတဲ့အလုပ်ကိုလုပ်ကိုလုပ်ရမယ် do ဒါပဲ must be do လုပ်ဖြစ်အောင်နော်လုပ်ရမယ်အဲ့လိုပဲဖန်ဆင်းရှင်ဒါမလုံးနဲ့လို့တားထိုင်ရင်မလို့တော့တာလို့ရမှာလားမလို့ပါဘူးအေးမလို့ရဘူးဆိုရင်တို့ဒါကြောင့်တို့မှာကလှုပ်တာနဲ့မလှုပ်တာနှစ်ခုပဲရှိတယ်တပည့်တော်ဗုဒ္ဓဘာသာကြအဲ့လိုလားလှုပ်တင်မလှုပ်တင်ပြန်ပြောကြည့်မယ်ဘာလို့လှုပ်တင်မလှုပ်တင်အဲ့ဒါကိုကပြောတာလားဖခင်ကကိုအုံးနောက်ကိုတုံးပြီးတော့ဆုံးဖြတ်ခိုင်းတာလားဖခင်ကကိုအုံးနောက်ကိုတုံးပြီးဆုံးဖြတ်ခိုင်းတာပါအဲ့ဒါကြီးပြောတာပါဗျာဒီလိုဒီနားလေးရောက်လာတော့ဒီဘက်ကခရင်ယွာသူတို့အဲအကြီးကယ်ကြီးလာတယ်ဆွေးနွေးတယ်ဒီယွာတွေကလည်းအဲ့လိုပဲခရင်ဆရာလေးတွေဆွေးနွေးတယ်ဆွေးနွေးဆွေးနွေးနဲ့ဆွလွတ်လာတယ်တပည့်တော်တွေသူတို့ရဲ့ရာယူပိုင်ဆိုင်လို့လည်းစိတ်နဲ့တူရလားဗျာတူပါဘူးဗျာဟေးသူတို့ကတခြားလားရာယူပိုင်ဆိုင်လို့ပါလားရာယူပိုင်ဆိုင်လို့တာပါဗျာဘာကိုရမလဲဖယားသခင်ကိုပဲယုံကြည်ရမယ်ဘာလဲတော့ဖယားသခင်ကိုပဲယုံကြည်ရမှာမာဟီ believe မင်းယုံကိုယုံရမယ်ဒါအမိတ်ပဲဟုတ်လားမယုံရင်အပြစ်သားဖြစ်တဲ့အတွက်မင်းဘာဖြစ်မယ်ညာဖြစ်မယ်အကုန်လုံးမပေါဘူးလားပါမှာလားပါပါဘာလို့လဲချက်ပဲဗျာဒီလိုဆိုရင်တပည့်တော်ဒီနားရောက်လာတဲ့အခါမှာသူတို့ကသူတို့ဘာသာတရားကိုယုံကြည်ဖို့အတွက်တပည့်တော်မညုံချောင်းတန်းညုံချောင်းညုံချောင်းပါဗျာသူတို့အနေနဲ့တော့တပည့်တော်လာပြီးမတင်ချောင်းတန်းတင်ပြတင်ပြပါလေအဲ့အခါမှာတပည့်တော်ဒီအကရမကတော်ပဲလူပဲလူဝစီဝါရေးတောင်းအောင်နေပြီဒီဆွလွတ်တင်တာဒီဆွလွတ်ရင်းနဲ့ဆွလွတ်ပြီးသားဘောက်ကိုလာရောက်ချပြရင်တပည့်တော်သူနဲ့တရားဆွနေပါလေဗျာအဲ့တော့သူတမန်ကျမ်းစာကြီးပြင်လိုက်တမန်ကျမ်းစာကြီးကိုခတ်တယ်တပည့်တော်သိကျင်တဲ့မိခွန်းကြီးကိုမေးလိုက်မေးမေးသူတို့မဖြေနိုင်တော့ဒီရွာထဲမှာဘယ်လိုရှိပါလဲအခုဥက္ကရာလုံနေတယ်လက်ပါပါတယ်အဲ့ဒါနဲ့နောက်ပြီးသူတို့ဆရာခေါ်နောက်သူတို့ဆရာခေါ်သူတို့ဆရာခေါ်အဲရက်ကြီးဆရာကတကထပ်ပြီးမြို့နယ်ဆရာခေါ်မြို့နယ်ဆရာတိုင်းဆရာခေါ်တိုင်းဆရာနိုင်ငံတော်ဆရာခေါ်ပြီးတပည့်တော်ဟောရည်ရဲ့ဘုရားကိုယ်ကြီးချောင်းတယ်ခရိယန်သင်းတော်အနေနဲ့တော့နိုင်ငံတော်အသင်းတော်ကြီး၅ခုနဲ့ဆယ်ခုအုံရောက်ဘူးလေခရီးရန်စာရေးဆရာများအဖွဲ့အကုန်လုံးရောက်တယ်သူတို့နဲ့တပည့်နဲ့ဆွေးနွေးဆွေးနွေးနဲ့တပည့်တော်ကောင်မှသူတို့လေးစားပြီးတော့ရင်းနှီးသွားတာဒီနေ့ခရီးရန်လောကရဲ့ခေါင်းဆောင်ကြီးအလုံးတပည့်တော်အကုန်လုံးပြီးကြပါလားဗျာတပည့်တော်တော်တဲ့ဦးဇင်းကြီးတပါးသူတို့အနေနဲ့ပါနာပြည့်ပြည့်နဲ့တပည့်တော်မိခုံးအောင်ပါပဲတုံးနဲ့ချမဖြစ်ရင်းနဲ့နောက်ဆုံးတပည့်တော်က Facebook ကနေပြီးတော့ရှင်ပြောလို့ပြောခြင်းနဲ့ပါနာပြည့်နည်းဖြစ်လာဒီလိုကျမ်းစာတွေဖတ်တယ်ရေးတယ်အဲ့ခါမှာကျမ်းစာတွေဖတ်ရင်ဖတ်ရင်လည်းဘာဖြစ်မှာလဲဆိုတော့သူတို့ရဲ့လိုအပ်ချက်ပြန်ကြည့်ထားပါဘယ်လိုလိုအပ်ချက်ပါဗျာအားနည်းချက်ပြန်ပြောပါဦးဗျာလိုအပ်ချက်နဲ့အားနည်းချက်ပါဗျာဟုတ်ပါဗျာမတူပါဘူးဗျာလိုအပ်ချက်ဆိုတာကဖြစ်ရင်ဖြစ်ရမှာဗျာအားနည်းချက်ဆိုတာဘလို့မှဖြစ်လို့မရတော့ဘူးအဲ့ဒါကြီးကိုဖိနေပြီးပြောရမယ်အချိန်ဒီပါဗျာအဲ့ဒီနဲ့ချက်ကိုတပည့်တော်တွေ့တဲ့အခါမှာမင်းရင်ဖြင်းမင်းရင်ဖြင်းနဲ့တပည့်တော်ကသူတို့စီကတစ်စုံစမ်းလာပါဗျာ။ဘာလဲလို့စုံစမ်းပါလေ။ရှင်ရောရေးထိုက်သမှာဗျာ။ရှင်ရောလည်းစုံစမ်းတယ်မှာ။အဲ့ဒါအချာလာအကြောင်းကျိုးလေ့လာတာ။အကြောင်းကျိုးလေ့လာတာ။ဒီရှင်ကစုံစမ်းမှာဗျာမေးပါဗျာ။အဲ့သူတို့မင်းရင်မင်းနဲ့နောက်ဆုံးကြတော့အဖြေလဲမရှိအဖြေလဲကျက်။နောက်ဆုံးကြတော့တပည့်တော်နဲ့ဆိုသူတို့မပြောချင်ဘူး။ဒါပေမဲ့တပည့်တော်ကမင်းရင်မင်းနဲ့သူတို့ကျမ်းစာကိုတအုပ်ပြီးတအုပ်များလာတာ။သူတို့မှသာတပည့်တော်အဖြေပြန်မဖြေနိုင်တော့ကဲဒီနားလူတွေမဖြေနိုင်ရင်
တနိုင်ငံလုံးကလူတွေဖြစ်ပါဆိုပြီးတော့Facebook ကမှာရေးပြီးတင်ပါလေဗျအဲ့လိုရေးတင်ရနေပြီးတော့ပညာရှင်တွေတွေ့နေပါပေါင်းတယ်ဗျဘယ်လိုပညာရှင်တွေလဲခရိယံပညာရှင်တွေပါခရိယံဘာသာထဲမှာခရိယံခေါင်းဆောင်ပညာရှင်တွေကတပည့်တော်ရဲ့မေးမြန်းချက်တွေသူတို့ကြိုက်လို့ပြန်ဖြည့်ရင်ပြန်ဖြည့်ရင်လည်းသူတို့ကိုယ်တိုင်ကသူတို့ဘာသာကိုအမှန်သိတာအလိုအနေချက်တွေညာနေပြီးတော့နောက်ဆုံးဗုဒ္ဓဘာသာကိုဘယ်ကိုပြောင်းလာတဲ့ခရိယန်ဆရာကြီးနာမည်လည်းမပြောပြရသေးဘူးဒေါက်တာလည်းဒေါက်တာကြီးကလိုအပ်တဲ့အချက်ကြီးသူကိုယ်တိုင်ကတပည့်ရယ်ပူဇာမတက်ပြတ်တက်လာတက်တာဘောတပည့်ရယ်ခရိယန်ကျမ်းပါတက်ပါလေသူကိုယ်တိုင်ကလိုအပ်ချက်ကိုရည်လာပြီးတော့ပြင်းရင်ပြင်းရနေပြီးတော့တပည့်တော်ကအဲ့ရဲ့သူပေးလာတဲ့အစားကိုဖတ်ပြီးတော့ကုမ္ပီဖြင်းရင်ဖြင်းရနေပြီးတော့တပည့်တော်ရဲ့အကြောင်းကျိုးစီလျော်တဲ့ဗုဒ္ဓရဲ့ဝိပဿနာဉာဏ်နဲ့ပေါင်းတယ်သူကစံစာတွေကလိုအပ်ချက်နဲ့ပေါင်းပြီးအဲ့လိုပေါင်းပေါင်းနဲ့တပည့်တော်စာသားတွေကတအားကြီးကျယ်လာတဲ့ခါမှာနောက်ဆုံးဒီစာအုပ်အစဉ်ကိုရောက်သွားတာပါဗျာ။ဒါဟာမြန်မာသပိုင်းမှာကဘာအတွင်းမှာညီသူမမရှိဘူးပါ။ဒါမျိုးတပည့်တော်အာလမွန်6အုပ်တိရေးထားတာ။စာအုပ်ကလေးတွေခွဲလိုက်ပြတဲ့အာလမွန်7အုပ်ရှိပါတယ်။ဒါတော့ဆရာတော်ကြီးဘုရားတရားနေပြီးတော့တပည့်တော်ပြန်လဲစီစဉ်ပြီးလို့တပည့်တော်ထုတ်ပြီးတာ။တနိုင်ငံလုံးပြည်အောင်လဲပြောလို့ရပါလား။တပည့်တော်ဒီခေတ်ကမြေခွန်းနေတာ။တမိုင်းတွင်နေမိခဖြစ်သူဖတ်ဖူးတဲ့ဒီတိုင်းခရိယာနိုင်မငင်းရဲပါဘူးခင်ဗျာ။ဘာကြောင့်လဲ။တကယ်တော့ခရိယာမှာအာမေချက်တွေများပါတယ်ခင်ဗျာ။ဥမာဆိုတော့ခင်ဗျာသူတို့ရဲ့တမာကျမ်းစာမှာလဒ်လို့ရေးထားတယ်။တကယ်တော့အင်္ဂလိပ်လိုဘာသာပြန်လိုက်တဲ့အခါမှာကျတော့သိင်းရလို့ဖြစ်တယ်။ဟိုတက်မှာ eagle လို့ဖြစ်တယ်။အင်္ဂလိပ်လိုကျမ်းမှာ eagle ဖြစ်တယ်။မြန်မာနိုင်ငံမှာကျတော့သိင်္ဂုမမြင်ဘူးရပဲရှေခကဘုရားဘာသာဘုံကြီးလူွက်တွေဟာခရိယံတာနာပြုတ်နေနေမှာလာသာအများကြီးယူပြီးတော့ဘုရားဘာသာကိုဖျက်ဆီးတဲ့စကလုံးတွေထည့်သွင်းပြီးသူတို့ဒီနေ့တမာချမ်းသာဆိုတာဟာယုဒတန်ကတော့ဟုတ်တယ်ဒါပေမဲ့ယုဒတန်ကရှင်းပြသူတို့ကမြမာစာနဲ့မြမာတွေနားလျောင်ရင်းရင်းနဲ့အရှင်ဘုရားတို့မှတ်ထားလိုက်ပါဗျာလူမတတ်တဲ့ဘုရားကဘုရားသူတို့ဘုရားကလူမတတ်ဘုရားတတ်တယ်။အဲ့ဒါကြောင့်အရှင်မြတ်ဗုဒ္ဓဘုရားလူမတတ်ပါဆိုပြီးတော့လူတတ်သောဘုရားဆိုပြီးစာအုပ်ထုတ်ပါတယ်ဗျာ။ဒီတော့သူတို့ဘုရားဆိုတဲ့ကသူတို့ကျမ်းစာမှာမထည့်တတ်ထည့်။တဲ့ပါလေဗျာ။အဲ့လိုထည့်လိုက်တဲ့အခါသူတို့ကဘုရားလားဖန်ဆင်းရှင်လားဗျာ။ဖန်ဆင်းရှင်ပါဗျာ။ဘုန်းကြီးယူနေနေပြီ။အဲ့သူတို့ရဲ့ဖန်ဆင်းရှင်ကိုဗုဒ္ဓဘုရားရဲ့စကားလုံးသုံးလိုက်တဲ့အခါမှာသူတို့ကကျမ်းစာတအုံလုံးကဗုဒ္ဓဘာသာမြန်မာတနိုင်ငံလုံးမှာမလွန်မလွန်လွန်သွားလားဗျာ။အဲ့တော့ပါပဲ။အဲ့တော့ပါပဲဆရာတို့ဗျာ။ဒါကြောင့်ကျမ်းစာဘာသာပြန်ကြီးကဘယ်အချက်လဲလို့ပြောရင်အရှင်များတို့သုံးချက်ပြောထားတယ်ပြန်ပြောကြည့်အောင်ဘာဘာလုံးဗျာ။ဟုတ်ပြီ။နောက်ဟုတ်ပြီ။နံပါတ်ကဲအဲ့သုံးချက်ကိုပြန်ပြောကြည့်အောင်ဗျာ။ဒေသနာလိုကျမ်းကျင်ရမယ်။ဒီကျေးဇူးနားလည်ရမယ်။ဘာသာတကားကိုကျမ်းကျင်ရမယ်။အဲ့ဒီစကားသုံးပါဧသောခမ်းမှာကုမချာနဲ့အကဓမ္မရဲ့ဘဝနဲ့တည်သောဓမ္မပညာဖြစ်ပြီးတော့ဘာသာပြည့်ရဲ့နေမှာသူတို့ခရိယန်တွေတုံးသွားတဲ့ဤပါဗျာမြန်မာနိုင်ငံတည်းကိုလေလာရင်းလာတယ်သူတို့နိုင်ငံမှာရှိရတဲ့အပြင်ကိုယ့်နိုင်ငံမှာရှိတဲ့အရှိတောင်းအရှာရဲ့တည်ဝလန်နေပန်းမှန်နေနောက်တားကောင်းနေလေလာရင်းနဲ့သူတို့ဟာမြန်မာနိုင်ငံမြေပုံကိုဆွဲသွန်ပါလေဗျာတပည့်တော်မြန်မာနိုင်ငံကောင်းကောင်းမြန်မာပြည်မျိုးကိုမဆွဲနိုင်ပါဘူးသူတို့ခြေချင်းလျှောက်ပြီးဆွဲတာဒီကနေ့ခုခဲအက္ခပြန်တိုင်းရင်တော်တော်များများတူနေတာကိုတွေ့ရမှာမိတော့ပဲဆိုစီကားမှုဒေသနာမကြွမနာကြွလားဗျာဟာကြွမ်းရဲ့လိုပဲမင်းလုံးမင်းကြီးစီကိုဥတော်တင်ပါဆိုဥတော်တင်တယ်နောက်ဆုံးတော့ဆင်ပြူတော်တွေရအောင်ဆင်နေတဲ့တော့တာနာပြုခိုင်းတယ်ဒီမျိုးထဲမှာတော့တာနာမပြုနဲ့ဒီလိုပဲမင်းလုံးမင်းနဲ့အတူကင်းဝင်းမင်းကြီးတို့တိုင်သားမင်းကြီးတို့ဒီဘာသာတရားတွေအယူဝါဒတွေကဗုဒ္ဓဘာသာပြတ်တော်မယ်လို့မတိကြံတိကြလားဗျာတကယ်ပါပဲအတိကဲလို့မင်းတို့ဟိုမင်းတို့မင်းကြီးကိုယ်တိုင်ကမင်းဒီတဲ့တော့အာနာမသိနဲ့မင်းအောင်သူ့ပြင်နေသက်နဲ့တောင်းတန်းသွားဆိုတော့ဘယင်ကပေးတနာလို့ဆင်ပြူလို့နဲ့အာနာသွားပြီကြတယ်အဲ့တော့နေသက်နဲ့တောင်းတန်းမပြည့်စုံလက်ပြည့်စုံသွားတာတကယ်ပါပဲအဲ့လိုပဲနေသက်နဲ့တောင်းတန်းတပည့်တော်ရဟန်းတော်တွေဘယ်ရဟန်းတော်မှမသွားခြင်းရပါဘူးခင်ဗျာဒါကြောင့်လေနေသက်နဲ့တောင်းတန်းအစွဲဆွဲပြီးတော့တကယ်ကိုဘာသာကြားလဲမရောက်ဘူးလားရောက်ပြီဗျာရောက်ခဲ့ရတယ်သို့တော့အကုန်မရောက်ခဲ့ဘူးလေဒီကနေ့အထိရိုးရယုံကြည်မှုတွေမရှိလားရှိလားဗျာရှိပါရဲ့ဗျာအဲ့လိုရိုးရယုံကြည်တော့မှအစိုးဆုံးကတပည့်တော်နဲ့တောင်းတန်းဒေသတွေမှာ
not go away from the Shila Shila. Shiva, eh, not go away from the Thore, Yeshu Credo. Pian, Sin, Yan, Tanya, get the yen, Yan Yitoa, Credo, whoever you are, but the yen, whoever you are. England was simply the court, was the beaded the court. Twiddle, the Shinari Tian, Pianjina, Winnie, the yen, was so. Such a little of the yen, go away, hello, do it. Twiddle, the money, Amao, Shinari, the Bila, Wapia. ကိုကြီးတော်မန္တလေးမရှိလားရှိတာပြီရှိပါရဲ့ဗျာတခြားလားကိုကြီးတော်ကဲနေရှင်မဟုတ်လားဟုတ်ပါဘူးကဲနေရှင်မှာဒါမဲ့အကောင်းတင်လားအဆိုးတင်လားအဆိုးတင်ပါဗျာဒီလိုဆိုရင်ပြီတော့သူများပါပါအောင်နေလာလားအဲခုနလိုခရစ်တော်ရဲ့ယေရှုခရစ်တော်ရဲ့တက်တော်ဆွန့်ရင်းကာလတိုင်းနဲ့ပတ်သက်လို့သူများစောင့်ညာကြီးကတော့ပြောရမယ်ဆိုအားလဲနာတယ်ရင်ထဲမှာတော့အများကြီးထွက်လာတယ်သူပြောမဲ့ခေါင်းစဉ်နဲ့တပြီတော့
ရဲကိုပြုတ်ပဲ။တရဲကိုဒါပါလေဗျာအနန္တဘောကဥညာဘောကအခုပဲပြုတ်ပြုတ်ပဲလား။ဘုခွဲမှာဗျာဒါကြောင့်တရဲကသူ့ကိုစောင့်ရှောက်တယ်ဒီလိုပဲသူ့တရဲကမချုပ်နိုင်ဘူးချုပ်နိုင်လား။ချုပ်နိုင်ပါ။အားလုံးဗုဒ္ဓဘာသာနဲ့လိလာနဲ့ရှင်းပါလေဗျာ။ဒါကြောင့်တပည့်တော်တို့ကတရားလိလာလိုက်တဲ့အခါမှာတရားဖြစ်သွားတာညှော်လင့်ချက်တော်ဆုံးသွားတာ။ညှော်လင့်ချက်တယ်။အေးတရားလိလာလိုက်ညှော်လင့်ချက်တော်ဆုံးသွားတယ်ဗျာ။ဘုရားကအတ္တကြီးအတ္တနောနာဖောသူတို့ကတော့ဖန်ဆင်းရှင်ကဲတင်ရှင်ကိုမျိုးလင့်နေပါလားဖြစ်သွားတယ်ဗျာပထမတော့သူတို့ယုံကြည်တာတခြားလားဖန်ဆင်းရှင်လားဖန်ဆင်းရှင်တယောက်တည်းကိုဖန်ဆင်းတာလားတလောကလုံးဖန်ဆင်းတာလောကလုံးအဲအဲ့လိုသူတို့ကရှေ့ကိုအများကြီးတွင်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 းနဲ့နောက်ဆုံးမှာတော့လောကကြီးမှာဖန်ဆင်းရှိကိုရှိရမယ်လို့မယုံနဲ့ယုံသွားတာယုံပါတယ်ယုံသွားတယ်ဗျာအဲ့ဒီဖန်ဆင်းရှင်ရှိကိုရှိရမယ်ဆိုတော့သူတို့ရုံကြည်မှုဟာဘုရားကအဲ့လိုယုံကြည်မှုနဲ့ပြောရင်ဘုရားဖျားရှင်လည်းအဲ့လိုဇတ်တော်တွေမှာသူ့စီကိုလာမင်းနဲ့ဒီမရှိတာရှိတာအများကြီးပါပါဗျာအဲ့ဒါအချင်းတော့သိတဲ့အဲတုတ်ကလေးတစ်ခုတော့ပြောပါလားဖန်ဆင်းရှင်ယုံကြည်ကြောင်းနဲ့ပတ်သက်လို့လေညဆောင်ဖျားကိုလာပြီးတော့အမေးဖြေလုပ်တဲ့တုတ်တပည့်တော်အခုပြောချင်ပါတယ်တော့မိသွားပြီရှင်ရောမမှတ်မိဘူးလားရှင်မစာရပိဒတ်ကြီးဆိုတော့မသိကြဘူးနော်အားလုံးတရားတော်မှာစဉ်းစားရမယ်စဉ်းစားကြည့်ပါဂျမမင်းကြီးရဲ့အကြောင်းကိုလာမေးတာလေတပည့်တော်အဲ့တုပ်ကိုမေ့တော့ပါဗျာထားပါတော့ဗျာတကယ်တော့မြတ်စွာဘုရားရှင်လက်ထက်ကလည်းတခြားဘာသာပေါက်ခွာလားဟိန္ဒူဘာသာပေါက်ခွာလားဒီဘာသာပေါက်ခွာလားဟိန္ဒူမိဘတွေမရှိနာရှိလားဗျရှိပါဟိန္ဒူမိဘတွေရဲ့ယုံကြည်မှုဂျာတွေကနေပြီးတော့နောက်ထပ်ကိုးကွယ်မှုအစ်စ်အနေနဲ့ဂေါရမဗုဒ္ဓဟာလောကမှာသစ္စာတရားကိုရှာဖွေခဲ့သူဘောဂူလာဟုတ်လားဗျဟုတ်ပါဘူးအဲလောကကိုသစ္စာတရားရှာဖွေတဲ့ကမှာခုနကမိဘတွေရိုးရကိုးကွယ်တဲ့ယုံကြည်မှုရဲ့မှားယွင်းမှုအာနိစ္စတွေကိုမတင်ပြောက်တတ်တင်ပြလားဗျတင်ပြပါဒါနဲ့ပဲသူ့ရဲ့ဗုဒ္ဓဘာသာတတ်တတ်မပေါ်ဘူးလားပေါ်လားဗျပေါ်ပါပဲဒါပါပဲဗျာဒါကြောင့်ဒီတော့အဲ့တုတ်တံကိုမိနေတော့ဗျာသူကအဲဖုန်းနေမှာရှိမယ်ဆိုတော့ထားပါတော့ဗျာအဲ့ဒီတုတ်တံဟာဘုရားကိုယ်တိုင်ခေါ်တဲ့တုတ်တံကြီးဖြစ်တဲ့တွေ့ဆရာတော်တို့အဲ့တော့ဟိုကလေးလာလိုက်မယ်ဆိုရင်ဒီဗုဒ္ဓဘာသာနဲ့အခြားခြားသောဘာသာပါဒီတော့ခရစ်ယာန်အစ္စလမ်အဲဟိန္ဒူဂျူးအကျန်တဲ့ဝါဒတွေအများကြီးပြောလို့ရောက်ရင်လည်းပြည်ကြာရှိတာလောကမှာအတ္တဝါဒနဲ့အနတ္တဝါဒနှစ်ခုပဲရှိပါတယ်ပြန်ပြောကြအောင်ပါလေဗျာအတ္တဝါဒနဲ့အနတ္တဝါဒပါဗျာဗုဒ္ဓဝါဒဘာဝါဒလဲဗျာအနတ္တဝါဒတော်ပါဗျာဗုဒ္ဓဝါဒဟာအနတ္တဝါဒဖြစ်ပြီးတော့ကျန်တဲ့ဘာသာအလုံးကဘာတွေလို့ဗျာအတ္တဝါဒအတ္တဝါဒကတခြားလားငါ့ကိုကိုးကွယ်ရမယ်လို့တခါတည်းမပြောဘူးလားပြောတာဗျာပြောပါဗျာငါမှတပါအခြားဘုရားမရှိလို့မဆိုဘူးလားဆိုတာဗျာဖြစ်ပါဗျာဒါပါဗျာငါဘုရားလင်ကဲတိချင်းငါဘုရားလင်ဖန်ဆင်းရှင်လို့မပြောဘူးလားပြောတာဗျာဘုရားမဗုဒ္ဓသူ့ကိုကိုယ်ကိုပြောလားတရားကိုကိုယ်ကိုပြောလားတရားကိုကိုယ်ကိုအေးတရားသိမယ်ဆိုရင်အရာရာမသိဘူးလားသိလားဗျာသိပါရဲ့အဲရှင်များတော့ဒီလိုပြုနေစာရမယ်ခင်ဗျာဗျာဘတ်တော်ဓမ္မံပတ္တိမံပတ္တိဘာမှမမိကြပါဗျာအကျဉ်းခါ၌သင်ဒီတရားကိုမြင်ငါပြောမြင်လိမ့်မယ်လို့ဝက်ကလေးကိုခေါ်ရပါလေဗျာအဲဒီတော့ရှင်များဟိုဓမ္မပေါ့ဟိုဓမ္မပဒရီမှာလည်းပါတယ်ဗျာသောဓမ္မပဒရီမံပဒရီဆိုတာရှင်းမှာအရှိရှိပါပြီဗျာရှင်းမှာတော့ဒီလိုပို့ပြီးတော့ပါဠိကိုကျွမ်းကျင်ပါလိမ့်ဒီလိုဆိုရင်
တပိတော့ဒီနားရောက်ပြီးတော့တာနာပြုတယ်လို့မဟုတ်ပဲကိုနန်းကကိုရရွာတွေကရွာတွေတပိတော့ကျမ်းမာစေခြင်းနဲ့ချမ်းသာစေခြင်းနဲ့ဒါကြောင့်တပိတော့ကစီကံလေးထောင်းတယ်အဲ့လိုပဲစီကံလေးကအခုလမ်းလေးလုပ်တယ်အဲ့လိုပဲအခုတရားစီမီးလေးရခဲ့တယ်တပိတော့တာနာပြုနည်းအနေနဲ့မဟုတ်ပေမဲ့တာနာပြုလို့စေနာနဲ့လုံနေအစ်မပြေလာပြေးလာတာဗျာအဲ့လိုပဲတပိတော့နိုင်ငံအသီးသီးကိုတွားလာတဲ့အခါမှာအခုရှင်ပြားတို့ပြောတဲ့၃ချက်ကိုမပြောဘူးလားပြောတာဗျာအပြန်ပြောကြည့်ပါအဲ့၃ချက်ကလေးအရေးကြီးလို့ပါဗျာဒေသနာကျွမ်းကျင်ပါလေညီကျိုးကိုညီကျိုးကိုကြားလိုက်ပါပါပါဟုတ်ပြီဗျာအဲ့စကလုံး၃ခုဖြောင်းပြန်ပြန်လိုက်အောင်ဘယ်လိုဖြစ်မလဲပြန်ပြောကြည့်ပါဘာသာတကားကိုကျွမ်းကျင်ရမယ်ညီကျိုးကိုနားလည်ရမယ်နောက်ကြတော့ဒေသနာကအဲ့လိုပါဗျာမြန်မာနိုင်ငံကိုရောက်လာကြတဲ့ခုနကဂျက်ဆန်နဲ့အန်ဆိုတဲ့သူတို့လင်မယားဟာလေမြန်မာနိုင်ငံကိုချင်းချောက်လာတာမဟုတ်အိန္ဒိယမှာလည်းတာနာပြုကိုလာခဲ့ရင်းနဲ့နောက်ဆုံးမြန်မာနိုင်ငံသမောကျုံကိုလိုက်လာရင်မြန်မာနိုင်ငံမှာသူဟာတာနာပြုကိုရပါကြတယ်ရောက်လာတဲ့အချိန်မှာသူတို့ရဲ့ပမာဖို့လို့ကတခြားလားဘာသာစကားကိုသင်ကြားလာတာဗျာဘာသာပါပဲဗျာရှေ့မှာဂျက်ဆင်းရဲ့ရှေ့မှာရိုမန်ကက်သလစ်ကဖုံးတော်ကြီးတစ်ပါးကလည်းသူတို့ဘာသာပြန်နေတဲ့ကိစ္စကလုံပြီးသားအချို့ရှိပါတယ်ဗျာ။ဒါကြောင့်မြန်မာနိုင်ငံကိုရိုမန်ကက်သလစ်ဆိုတဲ့ RC ကနှစ်ပေါင်း400ကျော်ခဲ့ပြီလို့ပြောပါတယ်ဗျာ။ကြီးထားလို့ရပါတယ်။မြန်မာနိုင်ငံကိုရိုမန်ကက်သလစ် RC တာနာပြုတာနှစ်ပေါင်း400ကျော်ခဲ့ပါတယ်ဗျာ။ Protestant ဆိုတဲ့နှစ်ချင်းတာနာပြုခြင်းနှစ်ပေါင်း200ကျော်ခဲ့ပါတယ်ဗျာ။200နဲ့အခုဆိုရင်16နှစ်ရှိပြီလေတူပါတယ်ဗျာ။ဒီတော့တိတ်တော့မမှန်ပြီတော့ဗျာတေချာတော့နှစ်ပေါင်း200ကျော်ခဲ့ပြီလို့ပဲလွယ်လွယ်လေးပြောလိုက်ကြအောင်ဟိုနှစ်ပေါင်း212နှစ်ပြည့်ပွဲတော့လာပြီတော့ခါသွားခဲ့ရပါတယ်ဟုတ်ပြီညီတို့ပဲဆိုရင်ကောင်းဗျာပထမဆုံးတော့မြန်မာနိုင်ငံကိုရောက်လာရင်ပထမဆုံးဗာကျွမ်းကျင်ရမယ်ဗျာဘာသာတကားကျွမ်းကျင်ရမှာပါဗျာအဲ့ခါကြမှာဘာသာတကားကျွမ်းကျင်တဲ့ဒီဘာသာတကားနဲ့ရောရှက်နေတဲ့ယဉ်ကျေးမှုတွေမပေါင်းလားပါလိုက်လားဗျာအဲ့ပါလာကယဉ်ကျေးမှုကနားမလည်တာနားလည်မှာလားအေးဒီမူရီနားလဲတော့ပါလေခင်ဗျာအဲ့ယဉ်ကျေးမှုတွေနားလဲကကြမှာဗုဒ္ဓဖျားဆိုတဲ့သဘောလို့ကျမ်းစာထဲမှာထည့်မသုံးနာသုံးပါမှာလားခင်ဗျာဟုတ်ပါပါလေအေးအဲ့တော့အရှင်ဘုရားတို့ကျမ်းစာထဲမှာထည့်သုံးလို့ရအောင်ယဉ်ကျေးမှုအောင်မလိလာလာလိလာမှာလားခင်ဗျာလိလာခဲ့ပါလေဒီလိုပါပဲဗျာနေသက်နဲ့တောင်းနှံအောင်သွားနေကြတဲ့ဆရာတော်သမတော်တွေကလည်းတပိတော့အမြဲတမ်းအဲ့စကားကိုပြောပါလေခင်ဗျာဟောပြောဝေတိုင်းမှာဆွနူဝေတိုင်းမှာပထမဆုံးတော့အရှင်ဘုရားတို့ကဘာသာစကားကိုကျွမ်းကျင်ရမယ်။အဲဘာသာစကားကျွမ်းကျင်မှုအတွက်လေ့လာရရင်တော့သူတို့နဲ့မြန်မာနိုင်ငံမှာဖြစ်တော့မြန်မာစကားလေးကျွမ်းကျင်ကြလို့ဒါပေမဲ့သူတို့ရဲ့ဒေသဆိုင်ရာစကားတွေမရှိလားဗျာ။ရှိပါရဲ့။ကရင်လည်းကရင်စကား၊ရှမ်းလည်းရှမ်းစကား၊ကချင်အောင်အကုန်မရှိလားရှိတာ။ရှိပါရဲ့။အဲရှိလို့အဲရှိတဲ့ဥစ္စာတွေအတူတနာပြုခြင်းကမထက်မြက်ဘူးလားထက်မြက်လား။အဲထက်မြက်တယ်အဲ့လိုပဲသူတို့စီကဒေသအဲယဉ်ကျေးမှုဖြစ်တဲ့သူတွေမှာနတ်စားခြင်းမှာအဲဘလူတွေအဲဘလူပစံနဲ့ဘလူသွားမယ်ပစံဆိုတာသူတို့ရဲ့လူလူပြောတော့နတ်ဦးကြီးပေါ့ဗျာအဲမြေတော်ဘုရားပါဆိုတော့ဘုံကြီးပေါ့ဗျာအဲအဲ့လိုခရိယံဆိုလဲဆိုဖာသာပေါ့ဗျာသူတို့ကလည်းသူတို့ရဲ့အကြီးအကဲရှိတယ်သူဘာသာတရားနဲ့အဲလူရဲ့ဂျားထဲမှာဂျားပွဲသားလူပဲပြောမလားနားလည်အောင်ရှင်းပြလို့ပြောပြောမှာအဲ့ဒီပုံကိုမရှိဘူးလားရှိတာဗျာအဲအဲ့လိုသူနဲ့ရောရှက်ပြီးမှလိလိုက်ရင်တော့ဒါအာနေကြဒါအာတချက်ဆိုချပြလို့မရောက်လည်းရပါဘူး။ရပါတယ်ခင်ဗျာ။ဒါကြောင့်ဆရာတော်တို့ဒီလိုပြောကျင်တာကတော့အဲ့လိုဘာသာစကားကိုကျွမ်းကျင်မှသူတို့ရင်ကျင်းမှုကိုနားလည်မှအဲ့သူတို့နိုင်ငံအတွင်းမှာသူတို့ဒေသအတွင်းမှာအကုန်လျှောက်ကြည့်ပြီးလေ့လာလိုက်တဲ့အခါမှာနေရာလက်မကျန်။ဘယ်နေရာကိုတာနာပြုရင်ကောင်းမလဲဆိုတဲ့အချက်ကိုမပေါ်ဘူးလားပေါ်လားခင်ဗျာ။ပေါ်ပါရဲ့။အဲ့အဲ့လိုပေါ်ခဲ့လို့လေဒီကနေ့မင်းတို့မိမိကသူကတော့ဖျားဒီနန်းဒီဘယင်ကြီးဖြစ်ခဲ့တယ်လို့ပြစ်သမတန်နာနာတည်ခဲ့တဲ့ဘယင်ကြီးမဟုတ်ဘူးလားဟုတ်ပါရဲ့အဲ့လိုဘယင်ကြီးကခုနလိုသူ့ရဲ့ဘာသာတရားကြဆုံးလို့သူမစိုးရိမ်လားစိုးရိမ်လားစိုးရိမ်ပါတယ်စိုးရိမ်တော့ညာလေမျက်စိတဆုံးမကြည့်ပဲမျက်တောင်တမွေးပဲကြည့်လိုက်တဲ့အခါမှာဟေးပြီမာလူပြီးတော့ကြံပြီးပြီနယ်တွေသွားဆိုပြီးတော့ဆင်းတောင်မပဲပြန်ပြီးတော့ဆင်းတကောင်ပြေးလိုက်တယ်ဆိုတာအဲ့လိုဆင်းတဲ့တာနာပြုတ်ခွင့်မပြုတ်လိုက်လက်ပြစ်လိုက်တာ
ပြုခဲ့ပါလေဗျာရှင်တော်သိသိကျင်တော့အဲဂျက်စင်ရဲ့ဘဝအကြောင်းရေးထားတာဒီအများကြီးပါဗျာအဲ့တော့အဲ့ဒီအထဲမှာလဲစင်နဲ့တာနာပြလိုက်တာနေဆက်နဲ့တောင်းနှမ်းမှာဒီကနေ့ဘာသာကြရည်မှာဖြစ်ပြလားဖြစ်သွားပါဗျာရေးကြီးကသူတို့အတွက်ခြေကုပ်မရဘူးလားရသွားရသွားပါကဲလို့ဆိုရင်သူတို့ဘာသာကြဖြစ်သွားတာဒီလိုနိုင်ငံဘာဖြစ်သွားလဲဗျာတစ်ချက်တော့ဆရာတို့ဆီအဲ့ဒါလေးတွေ့ကြားကြည့်ပါလေကဲဟုတ်ပြီမြန်မာနိုင်ငံထဲမှာဘာသာကြဖြစ်သွားတော့ဘာဖြစ်လဲလို့အရှင်များတို့ပြီးတော့တုံ့တက်ပြလာတာဘုရားမို့ဘာနဲ့တော့တရားဒီတပားအရှင်များပြောပါဦးဥဒိလောကကြီးဘာသာတောက်မခံနိုင်ဘူးကဲနောက်ပြောပါဦးဗျပြောပါဦးအလုံးအရှင်များဥဒရဥမလောက်ပါဦးဗျဥဒမရကြီးပြီးတော့ပါတော့ထိုးပါဖို့ပဲဘွားပါဘုရားအန်ကိုင်းပါလေပြီးတော့ပါတော့ထိုးပါဖို့ပဲဘွားပါကဲပြောပါနောက်ထပ်မိသားတည်းများမိသားတည်းများပြောပြောပါနင်တယောက်တစ်ခုစီကြားခြင်းနဲ့ပြတပြီးတော့ရဲ့တက်ကက်ကိုပြီးတော့အရှင်များတော့ပြောင်းလိုက်အော်ဟုတ်ပါအော်လို့ပြသွားခြင်းမထင်ပါဘူးဥစည်းကြီးတော့ညူကြည့်ဘူးအားနေလို့ပါဗျာကဲဟိုတက်တော်ရှိဘုန်းကြီးဘလို့မြင်မိလေဘုရားဘာသာနဲ့မြန်မာနိုင်ငံမှာအခြားဘာသာရှိတာဘာဖြစ်သွားလဲဘုဘာသာရဲ့မိမ့်လာဖြစ်ရပါလားမိမ့်မိမ့်လာအောင်မိမ့်မလာဘူးမိမ့်လာကဲနောက်ပြောအောင်ခင်ဗျာရှင်ရဘွဲဘလို့ခေါ်ဦးတော်မိကြပါဗျာဟုတ်တယ်ဦးတော်မိနောက်ကဦးရောဘုနာနော်ဗျာဘုနာနော်ကြီးဘလို့မြင်လဲဗျာဘာသာကြားလေးရှိလာတဲ့အခါမှာဘာဖြစ်သွားလဲ။ဝါဒတာ။ကောင်းပါပြီဗျာ။ရေးထားလိုက်ပါဗျာ။စီလုံးမှုပြပြပေါ်ပါလေဗျာ။ main project ပါဗျာ။စီလုံးမှုပြပြတာတခြားဖြစ်လာတာဗျာ။မညီညွတ်တဲ့အတွက်တပုံတကံညီပေါ်မလာဘူးလားပေါ်လာပါဗျာ။ဟုတ်ပါဘူး။အေးရှင်ချမ်းတို့ပြီးတော့မြင်သိကျင်တာတော့နေသနဲ့တောင်းတန်းဒီမှာလက်နဲ့ကိုင်းနေမပေါ်ဘူးလားပေါ်တော့ဗျာပေါ်လာပါဗျာအတချောင်းမိရလားဘာသာပေါ်မှာမိတည်ကြလားဗျာဘာသာပါဗျာဒါပါပဲဗျာဆရာတော်တို့သူတို့ကနေသနဲ့တောင်းတန်းတွေကိုအခြားကြောင့်တွားပြီးဘာသာပြုတာမျိုးပဲသူတို့ကိုယ်တိုင်ပဲသူတို့နိုင်ငံကယာတိဥပ္ပယင်ချင်းမှုအဲသူတို့နိုင်ငံယင်ချင်းမှုတွေတွွင်ရင်အခုတောင်းပေါ်မှာဆိုရင်ဘုလိုပါဘူးချင်းနေဆိုရင်ဘောင်းမီမူပြလာဝလာဗျာအရင်တော့လက်ကွတ်တီနဲ့နေတာဗျာနာကလေးလူလူလေးလုံကြီးတော်မပါဘောင်းမီမူပါအင်းမီမူပါဒီကြည့်တဲ့ပြည်မာတဲ့မှာလာရှိပြီးတော့နေသက်နဲ့တောင်တန်းကခုနလိုလန်ကုတ်တင်နဲ့ညီတယ်လို့ပြောမှာခုနလိုလေပင်ကိုပစိုးတိုင်းတယ်လို့အစာအိမ်ကြီးဝတ်မထားဘူးလားဗျာဝတ်ထားပါဘူးအေးအခုအဲ့လိုလူတွေကအဲ့ပစိုးတိုင်းသားကြီးတွေနဲ့အတူဘောင်းမီနဲ့စနစ်တကျဖြစ်ပြီးတော့ရှင်းမှန်သာစကားကိုအင်္ဂလိပ်လိုတီထွင်သွားတယ်ဗျာရှင်းနာရှင်းချမစင်းသားကြီးနော်အဲ့လိုတောင်တန်းဒေသတွေကိုခုနဘာသာကြားလေးဘာသာပြီးတော့ဒီကနေ့တပုံရင်ဖြစ်တဲ့လူတွေကိုပြန်ရည်လိုက်တခြားလားတယင်းသားတွေဖြစ်နေလားဗျာတယင်းသားဒါပါပဲဗျာစီလုံးမှုရှိသေးလားဗျာရှိပါဘူးမြန်မာနိုင်ငံအတွက်တည်ငြိမ်ဖို့နှစ်ပေါင်း200ကျော်ဒီကနေ့ဖြစ်နေတာတွေဟာဘာသာတရားနဲ့ဖြည့်ဆည်းခြင်းခံနေရတယ်ဆိုရင်အရှင်ဖျားတို့ငြင်းနိုင်လားဗျာငြင်းနိုင်ပါဗျာဒါကြောင့်ဒီလိုအရှင်ဖျားတို့မေးတာကုနာတို့ဘာသာတွေမတူဘဲနဲ့ပြည့်စည်သွားတာဟာဘာလဲလို့ပြောရင်လက်နဲ့ကိုင်းပြီးပေါ်လာတဲ့အကြောင်းရင်းမှပဲဗျာဒီဘာသာတရားကိုပဲမတူတော့ကြတော့တယောက်နဲ့တယောက်မှာအမုန်းမဆက်ဘူးလားဖက်သွားပါလားဖက်သွားပါလားအဲအမုန်းဖက်သွားပြီးအမုန်းစိတ်နဲ့ပဲငါတို့ကိုယ်ကသူတို့ကိုယ်ကမတူဘူးဆိုတော့တယောက်နဲ့တယောက်မှာအချစ်မရှိဘဲနဲ့ငါတို့မှာတက်ခွင့်ရှိတယ်လို့တက်ရမယ်လို့ဘာသာမတူဘူးတက်ပါလို့သူတို့ကျမ်းစာထဲမှာမပေါ ው လားပါလားပါပါရဲ့ဒါပါပဲဗျအဲ့တော့တပည့်တော်ဘုရားဘာသာကြတော့သူ့တက်တက်ချင်းကိုမရှောင်အောင်လားရှောင်လားဗျာအဲအချားနဲ့လားကံငါးပါးနဲ့ထိန်းခိုင်းတာလားဗျာအေးသူနိုင်ငံမှာသူတို့ဘာသာတွေမှာတော့သူတို့ ਨੇ ကိုးွယ်တဲ့မတူတဲ့သူကိုသူတို့ဘာသာဘက်ကိုပြောင်းဖို့အတွက်ဓာတ်ကိုယူမလားခင်ယားကိုယူမလားလို့မမေးဘူးလားမေးလားဗျာမေးပါတယ်မတက်ဘူးလားတက်လားဗျာတက်ပါတယ်ဒီလိုပါဗျာဂျီနိုဆိုက်ဆိုတဲ့စကားမျိုးတုံးတက်ဖြတ်တာဘုရားစကားမဟုတ်ပါဘူးဗျာကြည့်ထားလိုက်ပါဦးဗျာဂျီနိုဆိုက်လို့မြန်မာနိုင်ငံကိုဆွဆွဲနေတဲ့ဇကားဟာသူတို့မျိုးတုံးတက်ဖြတ်ခြင်းဟာမျိုးတုံးတက်ဖြတ်ခြင်းကိုတက်ဖြတ်တာမဟုတ်ဘဲနဲ့ဘာသာမတူလို့မျိုးတုံးအောင်တက်ကြရပါဗျာဟ
ီးတော့အရှင်သားတို့တင်ကြတဲ့အပေါ်မှာဆရာတော်အနေနဲ့ဘယ်လိုများမြင်မိလဲဗျာဥစ္စာကြီးဥက္ကိညီဘွဲ့ပြုရစီလားဥစ္စာတော်ကြီးအစွန်ပြုတော့ဘယ်နဲ့သုံးသပ်ပြပါဘယ်လိုမြင်မိလဲခုပြုတော့တင်ကြတဲ့အထိပေါ့ဘုရင်နဲ့အမြင်ကျတာသာဓုပါဗျာတင်ပါဗျာတင်ပါဗျာဥစ္စာရောဟိုဥစ္စာဝင်လူဘယ်ဘွဲ့ပြုဥပမာကြီးအေးအရှင်မြတ်ကိုတပြီတော့တပြီတော့ရှင်းပြလိုက်တော့ဘယ်လိုလေးမြင်လာလဲဗျာတင်ပါတင်ပါကျေးဇူးတင်ပါမြည်လို့မယ်ဆိုရင်ကောင်းတော့ဦးဝဇိယကြီးရောဘယ်လိုမြင်မိလဲတပြီတော့ပြောတဲ့ပုံကမြင်ကြည့်နေတာမြင်ကြည့်နေတာပေါ့ဗျာကျေးဇူးပါမဟုတ်တပည့်တော်ကဒီလိုပါဗျာဟိုတပည့်တော်ကိုဥတီလောကရဲ့ဗျာခွန်ကြီးကိုပြောချင်တာပြောပါဆိုတာအရှင်များတို့ကပြောနေတဲ့အချက်တရားတခြားအချက်တွေကပင်းပွိုင်ပါပင်းပွိုင်ဟဲ့ဒီကပင်းပွိုင်နေတရားအဲ့ကဓမ္မတဘောလုံးလေ့လာထားတဲ့အချက်ကလေးတွေကအရှင်များတို့လေ့လာလေ့လာအကျယ်ကြီးဖြစ်သွားနိုင်တယ်တပည့်တော်ကတော့ကိုတွေ့တာနဲ့ပြောနေပင်းပွိုင်ဆိုတဲ့အချက်တရားတကယ်လေ့လာပို့ပြီးတော့မဖြစ်ဘူးလားဖြစ်လာတာဗျာဒါဆိုပြောပြမယ်ဆိုရင်ဒီမှာဒီစာအုပ်တွေရှိလားရှိလားไอ้สาวเค้าอ่ะเฉ็ดเล็กนี่ไปเปาะปะมั้ยสิมันเน้นน่ะวะครับดีสาวนี่ผัดเปลี่ยนกูสะแลนเลยอ่ะโหเสี่ยรอพญาเนี่ยเอ๊ะด่านี่อลึกเป็ดไปเปลี่ยนอ่ะดูกูผิดตัวไหนมาดิถ้าจากปฐมาตรงนี้တော့ပြောเสียอีกได้อันตรายมาดิแท้ก็โลกมาดูดิกู้กวยอ่ะตะชาออกกู้กวยมาพญาออกกู้กวยพญาออกโอเคเออพญาโหสุดาตะชาสกาลาพี่รอพุทธสกาลาเออตรัวจอตะชาวกูเวละพันธุ์ซิ่งกูเวละพันธุ์ซิ่งพันธุ์ซิ่งกูโกเวรอญาเนตรัวก็รอตะชาวกูเวละพยาวกูเวละไม่ปล่อยละปล่อยละปล่อยมาครับไอ้ดอกพยาสวยสกาเนพันธุ์ซิ่งเนสกาลองตู่ล่ะครับตู่ครับไม่ตู่ตอนเนตู่อองจ้ามาเนมายีไล่ได้กะมาดิกะนี้ตายนากะยินนี้ตายนากะฉินนี้ตะปิรอรอสวยละตะမျိုးละตะหนีละนี่ตีเลยตอกเดสวยยีမျိုးฉาละตะผีนี้เนี่ยไม่เซ็งมุนาเซ็งหนาละเซ็งครับဒီလိုပါဗျာတခြားမကြည့်ပါနဲ့ကိုရွာထဲမှာရှိတဲ့နတ်ကိုဘွယ်တဲ့အိမ်နဲ့ဗုဒ္ဓဘာသာဆက်ဆက်အိမ်မျက်နှာကျော်တည့်ရလားဗျာတည့်ပါဘူးမတည့်ဘူးဗျာတစောင်းစင်းနဲ့မျက်ချီဖြစ်တယ်ဗျာသူတို့ကကယ်တင်ရှင်ကိုကူးရတယ်လေသူကကိုကြီးကျော်မန္တလေးသူကပူဇော်ပွားပါလေဒီဘက်ကတော့ဆွတ်တော်တင်နာနဲ့နောက်ဆုံးမင်းအဲ့ကမှာကြာမောင်းကြာကောင်းပြီလားမကောင်းတော့ဘူးတရွာထဲမှာနေတာတဘာသာတဲ့လို့ခုနကဘာသာချိုင်းကိုမဆိုးလားဆိုးလားဆိုးတော့ပါလေဗျာဒါကြောင့်တပိတော့ပြည်လာတဲ့အထက်ကနေပြီးတော့တပိတော့အရှင်ဖျားလို့ဘာသာပြောင်းခြင်းအကြောင်းတရားလေးလို့တပိတော့တင်ပြအောင်လားဒါတပိတော့ကိုယ်လည်းပြည့်စုံထားတာပါအကုန်လုံးနဲ့တပိတော့တွားပြီးဆွေးနွေးရနေပြီးတော့ဒီအကြောင်းတရားလေးတပိတော့မှတ်တမ်းတင်ပြီးတော့စာအုပ်ထဲမှာစပယ်ရှင်ထည့်တာပေါ့တပိတော့ရေးတဲ့ဟာဒီအားလုံးဟာဒီထဲမှာအနစ်ချုပ်ပြီးအားလုံးဖြစ်တော်လေဒီစာအုပ်ကိုဖတ်တဲ့ဒီတိုင်းဒီတိုင်းမငင်းတာပါဘူးအဲ့မဲ့သူတို့ကတော့အဲဘာသာကြားတွေကတော့တပိတော့စောက်ကိုမဖတ်အောင်အမျိုးမျိုးပုံပြောပါလေ။ဘာကြောင့်အဲ့လိုပြောသလဲလို့ပြောရင်ဖတ်တဲ့လူတွေအတိမတူလားတူလားဗျ။တူပါဘူး။တို့နိုင်ပါလေအရှင်ကြောင်းလည်းရှားပါဖတ်ပါ။ဒါပေမဲ့ဘုရားကိုရင်ဆရာတော်စောက်ကတော့ဟိုတပိတော့တော့ဘုရားဣတိပိလူတခါလဲဖတ်တဲ့စာမျိုးမဟုတ်ပဲ။တမာကျမ်းစာနဲ့ရှင်တွဲဖတ်မှာရှင်းပါလေ။ဘာနဲ့တော့တမာကျမ်းစာရှင်းပဲ။ဟုတ်ပါရဲ့ဗျာ။အဲ့ကြမှာသူတို့ရဲ့ကျမ်းစာရဲ့လူဝတ်ချက်အာမင်းချက်တွေကိုပြောတော့ပါသောဒီနေ့အနေနဲ့တပိတော့တောင်းအမျိုးလေးအမည်လေးပဲဖြစ်ဖြစ်ပေါ့ဗျာဘာသာပြောင်းရင်အကြောင်းတရားများကိုပြီးတော့တင်ပြပြရမယ်ပထမကတော့တစ်ပေါ့ဗျာအဲ့ဒါကတော့ရေးထားလိုက်ပါဗျာအုတ်ချုပ်တဲ့သူကြီးကိုယ်ွယ်တဲ့ဘာသာဖြစ်၍ကိုယ်ွယ်ကြပါလေညံပြောကြည့်ပါဗျာပါတယ်လို့အုတ်ချုပ်တဲ့သူကြီးကိုယ်ွယ်ဘာသာဖြစ်၍ကိုယ်ွယ်ကြပါအဲ့ဒါဟာတခြားပြောတာလားဒီနေ့နောက်နိုင်ငံဖြစ်တဲ့ OI ဆိုပေါ့ဗျာ။ပုံမှန်နေရဆရာတော်တွေပြောသလို organization Islamic country OI ဆိုတာ organization of Islamic country တကယ်တော့ Islam နိုင်ငံများအဖွဲ့ချုပ်ဟာသူတို့နိုင်ငံတိုင်းမှာသူကသူတို့ရဲ့ကျမ်းစာထဲမှာသူတို့ရဲ့အလာမတပါးကိုပြရမရှိလို့မပြောဘူးလားပြောတာဗျာပြောပါလေအဲ့လိုပဲခရီးယန်တိုင်းပြည်ဒီမှာလဲဖန်ဆင်းရှင်မတပါအခြားကိုယ်ဝေရမရှိလို့မပြောလားပြောလားပြောပါတူမှာပေါ့ဗျာဂျူးဘာသာကပြောင်းလာတဲ့ခရီးယန်ဘာသာခရီးယန်ဘာသာကနေပြီးတော့အဲအစ္စလာမ်နဲ့ပြောင်းနေပြောရမလားဂျူးဘာသာဓာတ်ရိုက်ယူလိုက်တယ်ပဲပြောရမလားအစ္စလာမ်ကဘိုးပြီးတော့ခရီးယန်နဲ့တောင်ဘိုးပြီးတော့ဝီနီမဆောင်လားဆောင်လားဗျာဆောင်ပါဆောင်တယ်ဗျာအစ္စလာမ်ဘိုးပြီးတော့ဝီနီဆောင်လိုက်တယ်အာစီရလဲဝင်းကြီးဆောင်ရတော့လေခုနပရိုတက်စတန်တို့ဟာမျိုးတွေကွဲသွားတဲ့အခါမှာအဲခုနတို့တပည့်တော်ထေရဝါဒတွေကနေပြီးတော့မဟာယာနကွဲသွားလို့
ေဗုဒ္ဓဘာသာမှာထေရဝါဒနဲ့မဟာယာနနဲ့ကွဲသွားလို့တပည့်တော်အာစီလိုပဲနေခဲ့ပေမဲ့ခုနလိုမဟာယာနလိုဘာသာတွေကဖြတ်ပြီးတော့ပရိုတက်စတန့်တွေမဖြစ်ဘူးလားဖြစ်ပေါ်လာတာဗျာဖြစ်ခဲ့ပါလေအဲ့လိုဖြစ်ခဲ့တဲ့ဆိုတော့ညာလေအဲ့ဒီနိုင်ငံဒီမှာသူတို့ရဲ့ဥပဒေတဲမှာသူတို့ဘာသာမှအပမကိုးကွယ်ရလို့မပေါ့လားပါလားပါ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 တယ်ဗျာမကိုးကွယ်ရဆိုတာဟာအခြားကြောင့်မဟုတ်ပါဘူးတနည်းနည်းနဲ့တော့သူတို့ကဘာသာတရားမှမချုပ်ဘူးလားချုပ်တာပါဗျာချုပ်တာတယ်ကျမ်းစာနဲ့လည်းချုပ်တယ်မြေမို့ချုပ်တယ်တပည့်တော်ဗုဒ္ဓဘာသာတော့သောတပန်ဖြစ်ရင်တော့ဘာသာမပြောင်းတော့ဘူးအယူမပြောင်းတော့ဘူးလို့မပြောလားပြောလားပြောပါလားအဲဒါကြောင့်အရှင်ပြောလို့လေပမာဆုံးပြီးတော့စပြောတဲ့စကားပါလေလို့ကိုကိုကိုအရင်အာနာပြီပါအရှင်ပြောလို့သောတပန်ဖြစ်ပြီဆိုရင်စိတ်ချအရှင်ပြောလို့ကိုယ်တိုင်ကိုတကယ်ကိုသူရဲ့ကောင်းစစ်စစ်အာနာပြီစစ်စစ်ကြီးပြီဖြစ်ပါလေဗျာကိုကိုတိုင်လည်းကိုကိုကိုယုံကြည်ပြီးတော့အချားကိုပြန်ပြီးတော့ကောင်းအောင်လုပ်ဖို့မကြိုးစားဘူးလားကြိုးစားမှာလားဗျာကြိုးစားမှာပါဒါကြောင့်ဒါတို့တပည့်တို့ကရဲရဲဝုံရုံရုံကြီးကြီးဖြစ်စေချင်ပါတယ်ဗျာဟုတ်ပြီအဲ့လိုဆိုရင်အုတ်ချုပ်တဲ့သူတွေကိုယ်ကလေးဘာသာဖြစ်လို့ဆိုတာတပည့်တို့ရဲ့စာအုပ်ထဲမှာတော့ကိုလိုနီခိကတော့နောက်ကဂွင်းသားကွန်ကြီးနဲ့ရေးထားပါတယ်ဗျာဒီနေ့မြန်မာနိုင်ငံဟာထေရဝါဒဗုဒ္ဓဘာသာနိုင်ငံဗုဒ္ဓဘာသာအများစုရှိသောအထူးဂုဏ်ပြုအပ်သောဗုဒ္ဓဘာသာရှိတဲ့နိုင်ငံလို့ဆိုတော့ညာလေတပည့်တို့ကအခုကဘာသာပေါင်းစုံအဖြစ်ဖြစ်နေပြီလို့ဗုဒ္ဓဘာသာအများစုကအနေမခံကနေခံလာတာဗျာနေခံပါလားအများသာပြောတယ်သူကဒန်းတူလို့ပြောလိုက်တဲ့အခါမှာအများကအ ਨੇ ကိုစာနာခြင်းထောက်ထားခြင်းနဲ့မရှုံးဘူးလားရှုံးတာလားရှုံးပါလေဒါဒီနေ့နိုင်ငံရေးပြဿနာရဲ့အဓိကအချက်ပါဗျာဒီနေ့မြန်မာနိုင်ငံရဲ့ပြဿနာတွေအလုံးဟာအဲ့ဒီဘာသာတရားရဲ့အကြောင်းတရားမပေါင်းနဲ့ပါနေတာဗျာပါနေပါလေဗျာဒီလိုပဲအင်္ဂလိပ်ပြည်တာနာပြုတ်ခဲ့တဲ့ကောင်းကျိုးတွေဟာဒီကနေ့လက်နဲ့ကင်အလုံးဟာအခြားပါသလားခရိယံပါလားဗျာအဲ့ဒါကြောင့်ပြည်တော်နိုင်ငံရေးပြည်ညီမှုဘာသာရေးပြည်ညီမှုလူမျိုးရေးပြည်ညီမှုရှိနိုင်ပါ့မလားဗျာရှိနိုင်ပါဘူးဗျာဒီလိုဆိုရင်အင်္ဂလိပ်ပြည်ပေးခဲ့တဲ့တကယ်သမိုင်းအမွေကောင်းတာအမွေဆိုးလားဗျာအမွေဆိုးပါဘူးဒါကြောင့်ပြည်တော်နိုင်ငံဟာပြည်ညီမှလည်းအေးချမ်းမှလည်းရင်ရမ်းပါလေတိုးတက်ပါလေဆိုချစ်ကောဖြစ်နိုင်ပါ့မလားဗျာဖြစ်နိုင်ပါဘူးဗျာဒါပါပဲဆရာတော်တပည့်တို့တိုင်းပြီးဘလောက်ပဲကြိုးစားကြိုးစားဘလောက်ပဲဖလဲပြီးပဲဖြစ်တဲ့နိုင်ငံခေါင်းဝင်လာလာမရဘူးဗျာဒါတပည့်တော့အမြင်အဲ့ဒါဘာလဲဆိုရင်ခုနကအင်္ဂလိပ်ရဲ့အမွေဆိုးဂျပန်တို့ရဲ့အမွေဆိုးတွေကိုအမျိုးမျိုးခံရတဲ့မြန်မာနိုင်ငံဟာပြတ်ပြတ်ကြီးဒီဘက်ကတရုတ်ကမ္ဘာအင်အားအကြီးဆုံးလူမျိုးတွေဒီဘက်ကအိန္ဒိယကမ္ဘာအတော်တက်ဆုံးနိုင်ငံနှစ်ခုမရှိလားရှိလားရှိပါရဲ့အဲ့ဒီခုကြမ်းမှာကွန်ဂျန်ရှင်ဖြစ်တဲ့တပြည့်တော်မြန်မာနိုင်ငံဟာဘလို့ချစ်ချီမချမ်းသာတဲ့နားချမ်းသာတဲ့လားချမ်းသာတဲ့မြန်မာနိုင်ငံမှာရည်မြေသဘာဝအဲတွင်းတွက်ကြောက်စင်းရန်တော်မပေါ့လားပေါ့လားပေါ့ပါပါဒါပေမဲ့ပြည်တော်တိုင်းဘာကြောင့်ဆင်းရဲလဲဗျာရှင်းရှင်းလေးပဲဗျာဒီလုံးဟမ်အဲ့ဒီလုံးမရှိတော့ဟိုလူကပေါက်ခွက်လိုက်ဒီလူကပေါက်ခွက်နဲ့တပင်ခုတ်တယ်ဘဝတဘောဝခုတ်လိုက်အစစ်တကခုတ်လိုက်အမျိုးမျိုးနဲ့ပုံရောယတနာဆိုလဲခေါင်းဆောင်တွေကတူးလိုက်တဘောဝတူးလိုက်ဆက်ကြီးတော့လိုက်မကုံလားကုံလားပုံရောတိုင်းပြည်သားမွဲသွားတယ်ပြည်သူသားဆင်းရဲသွားတယ်တပြည့်တော်နိုင်ငံတူးတက်လာတာတူးတက်ပါဘူးအဲ့လို့ဆိုရင်အဲ့ဒါတွေကိုဘယ်လိုယူလဲတော့တယောက်ကပြီးတော့တယောက်ကမထောက်မနိုင်ပြန်နိုင်နိုင်ပါအိန္ဒိယပြီးတော့ကလာအောင်မနိုင်ပြန်နိုင်ဟိုဟိုထိုင်းနဲ့ပြီးတော့ထိုင်းအောင်မခုတ်လားခုတ်လားအဲ့တော့ဒီလိုတိုင်းစင်ရတာအကြောင်းမဲ့မဟုတ်ပါဘူးခင်ဗျာဘာသာတရားတွေမတူညီတဲ့ခုနဘာသာထဲမှာအင်္ဂလိပ်ရဲ့အမွေဆိုးကမြန်မာနိုင်ငံစင်ရခြင်းအဓိကအချက်ပါခင်ဗျာဒါကြောင့်အစီလုံးဘယ်တော့မှမရဘူးဘလောက်ပဲငြင်းငြင်းရေးတွေညီညွတ်ရေးတွေအင်အင်အားစီတွေကြိုက်တာတွေလက်မှတ်ထိုးအဆင်ပြေလားပြေပါခင်ဗျာမပြေတာနှစ်ပေါင်းဘလောက်ရှိလို့အဲဒီအားလည်းမက200လည်းမကလွတ်လပ်ရေးခက်ကပြန်ပြန်နှစ်ပေါင်း50လုံးလို့ဟိုညီညွတ်ရေးမလုပ်ရလောက်လားလောက်ပါလုပ်တော်ညာလည်းအဆင်ပြေလားဗျာအပြေပါဗျာအဲ့ဒါတခြားတော့ဘာသာတရားတွေမှာသွတ်သွင်းပြီးဖြည့်ဆည်းခံရလားဘာသာတရားတွေပြည့်စုံတယ်အဲ့ဒါကအင်္ဂလိပ်ခက်ကဒီကနေ့ခက်မှာအင်္ဂလိပ်အုပ်ချုပ်စဉ်ခက်ကကိုလိုနီတွေအုပ်ချုပ်တော့ကိုလိုနီဘာသာဖြစ်တဲ့သူတို့ဘာသာဘက်ကိုတယောက်ပြောင်းလာရင်အဲ့ဒီဘာသာဝင်ဖြစ်သွားတဲ့အဲ့ဒီကမျက်နာပဲမပွင့်ဘူးလားပွင့်လားပွင့်ပါတယ်အဲဒီလိုပဲခုနဦးနာအောက်တို့လိုဦးနော်တို့လို
ဒီဟိုငားများတဲ့ကောင်မကုနာခရိယံဘာသာကိုယ်ွယ်ပြီးတော့ဟိုဘာလို့ပြောမလဲကိုကြောမနယ်လေးကိုယ်ွယ်ပြီးတော့သူတို့ဖះအကောင်ဆုံးလို့ဝင်ပြောလိုက်ရင်အဲ့လိုနေရာမြောက်လာရတယ်ဟာနဲ့မျိုးဥပ္ပီဖြစ်လာတယ်ဘုနာဘာသာတွေကလူတော်တယောက်ဖြစ်တော့လဲမျိုးဥပ္ပီဖြစ်ဖို့ ICS ဖြစ်ဖို့လူချင်းဖြစ်ဖို့ဆိုရင်ဘာသာမပြောင်းရအောင်လားပြောင်းရအောင်လားပြောင်းရအောင်အဲ့ဒါမျိုးအများကြီးဆုံးရှုံးခဲ့တာရှစ်ဘိုးဘွားတွေဟာကိုဘာသာကိုချီနဲ့နင်းပြီးတော့ဘာသာကိုဖျက်တဲ့လူမရှိလားရှိလားဗျာရှိပါတယ်အဲ့လိုဆိုရင်ခုနကလူမျိုးမတူဘာသာချလို့ထားတော့တပည့်တော်တို့မြန်မာနိုင်ငံထဲမှာရှိတဲ့လူမျိုးလဲတူတဲ့ဘာသာလဲတူတော်ညာလဲသူများကသွေးထိုးမြောက်ပြင်မပြည့်စည်ဘူးလားပြည့်စည်လားဗျာပြည့်စည်ပါရဲ့ဗျာစဉ်းစားကြည့်အောင်ဟာဘုရားပုံစံပြောနေသားနဲ့တောင်းနဲ့လက်နဲ့ကင်နဲ့ဆက်ပြောလာတယ်လက်နဲ့ကင်ကနေပေါ်တစ်စေးနဲ့နောက်ဆုံးပြန်ပြောကိုတိုင်ရင်သာကိုမြန်မာနိုင်ငံလားထဲမှာပဲအချင်းချင်းနေမပြိုခွဲဘူးလားပြိုခွဲလားပြိုခွဲပါတယ်အဲ့ဒါဘာကြောင့်လဲလို့ပြောရင်အတ္တကြောင့်ပါပြန်ပြောကြည့်ပါဦးမယ်လို့အတ္တပါဘာသာကပြောတော့ကြဘာဘာသာတွေလို့ဘာသာကပြောတော့အနတ္တဘာသာပြောအောင်ဗျာအနတ္တဘာသာပါလုံနေတာကအတ္တပါညာရေးလိုက်ပါဦးဗျာနောက်တစ်ခွန်းတော့ပြန်လေးဘာသာကပြောတော့အနတ္တဘာသာပါအနတ္တလုံနေတာအနတ္တအဲ့လိုပြောမယ်ဆိုရင်သူများအောင်မကြည့်နဲ့သူများဆရာတော်ပြများကတော့ဟောသူတို့ဘဝခန္ဓာဆုံးဒီသင်္ကန်းလေးနဲ့နေခရုံးလေးတုပ်သမန်လူသားရဲ့လိုမနေရပဲနဲ့ပြောလိုက်တော့လေဟဲ့တစ်ထပ်ဆွန်းနှစ်ထပ်ဆွန်းစားနေတာလူတွေလိုသုံးထပ်ဆွန်းမစားကြည့်လေတန်နဲ့မနာကိလေသာမကန့်ရတဲ့ဘဝကပြောလိုက်တော့လေတခြားလူသားလားအနတ္တလူသားလားဗျာအနတ္တလူသားဒါမဲ့တပည့်တော်တို့ဒီနောက်ဆုံးကြတော့တခြားပါလို့လေကြောင်ရရှိရေးကြောင်နိုင်ဖြစ်ရေးဟဲ့ယောဂီရရေးကိုယ်ွယ်မဲ့လူရှာရေးအလူခံပေါ်ရေးတခြားလုံးနေလားအတ္တကြီးများပါလားဗျာအတ္တကြီးဒီလိုဆိုရင်ဗုဒ္ဓဘာသာကိုဖြည့်စည်တာဘယ်သူကစလဲလို့ပြောရင်အေးဗုဒ္ဓဘာသာကပြန်စနေပါလေဗျာသူများကိုအပြစ်မရှာပဲကိုယ်ခန္ဓာကိုပြန်ပြီးကြည့်လို့ရပါတဖြည်းဖြည်းနဲ့ပြန်ပြီးတော့နောက်ဆုံးနောက်ဆုံးပြန်ကြည့်မယ်ဆိုရင်တပည့်တော်တွေအားနည်းချက်တွေမရှိလားရှိလားရှိပါပါဗျာအခုတည်းကဒီလိုပြောတဲ့အပေါ်မှာဆရာတော်တို့အလုံးရှင်းရောရှင်းရလားရှင်းပါလေဗျာအဲဒီပုံမှာတော့သုံးသက်ချက်ကလေးတော့ဘယ်လိုမြင်လဲဗျာကောင်းပါလေဆိုရင်တပည့်တော်ကအခုတပည့်တော်ပြင်ကြခြင်းကိုတနာရီပြည့်ပြီဆိုတဲ့အတွက်ဘာသာကြောင်းရဲ့အကြောင်းကြားနဲ့ပတ်သက်တော့တပည့်တော်ကဒီလောက်နဲ့တော့လက်ချင်ပါလေ။ဒါမှအရှင်များတို့တပားချင်းစီတပည့်တော်ဘူယိုကင်မရာလေးနဲ့တယောက်ချင်းအခုအမြင်လေးတို့တပည့်တော်စုစည်းပြီးတော့ပြင်ပြချင်ပါလေ။ပြောပြမယ်ဆိုရင်တပည့်တော်တူချင်းစီရဲ့အခုဘုရားကိုဆရာတော်သင်လို့ဘလို့ဖြစ်တယ်ဘလို့မြင်လဲအဲ့ဒါတွေပြောပြမယ်ဆိုရင်ပြီးတော့မှတ်တမ်းတည်ပါလေဗျာ။ရပါပါလေ။ဒီပေါ့အရှင်များရနိုင်တော့ပေါ့ညနေမှာလည်းဥဒိတနာကြီးဘာရင်းနေရအောင်မရဘူးဟမ်မရဘာဘာမရဘူးဘာရင်းနေရကွာစိုက်ကြတယ်ဟုတ်ပါဘူးဟမ်အခုဒီလိုတင်တာတွေရေးရတာဟုတ်လားဟောဒီမှာကောင်းပါပြီဗျာဒါကြောင့်ဒီကနေ့ရဒီပြည့်တော်ရဟောပြောချက်ကိုအဲဒီကနေ့နည်းနောက်ဆုံးအနေနဲ့အဲဘာသာပြောင်းခြင်းတို့ရဲ့အကြောင်းတရားတွေပြီးရင်နောက်ထပ်ခရီးယံဘာသာဝင်တို့ရဲ့အမြင်ရှင်းတဲ့မိကွန်းတွေပြီးတော့မှဒါတို့ရောစာအုပ်ရဲ့နောက်ဆုံးစာမျက်နှာတွေ3ရက်လာရှိပါတယ်ဗျာရှေ့မှာစမ်းတော့ညောင်ညောင်များတော့ရှိသလိုဒီလိုပဲပြီးတော့မှနောက်ထပ်စာအုပ်တွေအများကြီးထုတ်ထားပါတယ်ဗျာအဲ့စာအုပ်တွေကဒါတို့ပြန်ခွဲတာရှိသလိုဒါတော့တကယ်ကိုဘာသာပြန်စာအုပ်လို့ပြောမယ်စာအုပ်တွေပါအဲ့စာအုပ်တွေကိုရှင်းပြရင်ရှင်းပြရင်အရှင်ပြားကိုသိမယ်ဆိုရင်ရှင်းပြမယ်ဆိုရင်နောက်တော့အချိန်မရှိဘူးလားရှိပါဗျာရှိပါပဲတပည့်တော်လည်းရှင်းပြခြင်းပါလေတပည့်တော်ဒီမဟုတ်တရားကိုအားထုတ်ပြီးတော့ဒီလိုဓမ္မကသင်တန်းနဲ့တာနာပြုခြင်းဟာတပည့်တော်ပိုင်နဲ့တပည့်တော်စေနာထားတဲ့လမ်းကရှင်းကားတော့အထောက်မှဖြစ်နိုင်လားဗျာအဖြစ်နိုင်တယ်ဆိုရင်ဒီတော့အဲ့ဒါလေးကိုလည်းပြီးတော့မှတ်တမ်းတင်ကိုရှင်းပြတော့မှတ်မိတဲ့ကနေတပည့်တော်ပြောတဲ့ပုံပါလေပြီးတော့ပြန်လေပြီးတော့မှတ်တမ်းတင်ပြီးတော့တရားကို1မိနစ်တက်တာ2မိနစ်တက်မယ်တက်နိုင်တော့ပေါ့ဗျာဒါလေးကိုဒီလိုပါဒါလေးကိုမှတ်တမ်းတင်ရမယ်ရှင်းရပြီလို့ပါဒီကိုယ်ရဖြစ်ခဲ့တကြောင်းထဲမှာအလူစာသင်ခဲ့ကြတယ်တကြောင်းတကြောင်းထဲမှာအပြန်အလှန်ဆွေးနွေးတယ်ဆိုတော့အရှင်ပြတော့အမြင်လေးကိုတယောက်တစ်ဆက်ကရရပြီးတော့မှတ်တမ်းနေကြတာကိုပြောကြားလို့ပါတယ်အလုံးအောင်ဆင်ကျင်နေမှာဟုတ်ပြီဒီလိုဒီပါအေးအရှင်ပြပြတဲ့လူတွေမပြည့်လဲပြည့်အောင်လုပ်ပြပါလို့ပြောကြရင်ကဲတာပြီးသုံးကြီးခေါ်တော်ကြရအောင်ဟာတဲ့ဟာ